သာရဏတော်နှစ်2555ခုနှစ်လူရောဟာကောစာတက္ကရေ1383ခုနှစ်နတ်တော်လာဇန်12ရက်နေ့ညချမ်းမကွေတိုင်းမကွေမြို့ကရုဏာရှင်များအသင်းရဲ့ကိုးနှစ်ပြည့်ဓမ္မပုစာဓမ္မအလူဓမ္မသဘင်မှာဘုန်းကြီးသည်အင်ဂုတ္တရနိကေစတုကနိဖတ်ဂိဟိသာမိစိတုတ်တံကိုတန်စာရှင်၍အတိညာဘေးဟောကြားပြောကြားအပ်သောအတွေ့ကောင်းလေတွေးမိပါစေတရားတဲ့ပရိဒိုင်ပါတရားတဲ့လေအရိကိတာမိစေသုတ်တံကိုတန်သာစင်ထားတဲ့အတွေ့ကောင်းလေတွေးမိပါစေကိုတဲ့တရားဒေသနာတော်ကိုမကောကြခင်ဒီတရားဒေသနာတော်ကိုဝေါ်ကြတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်နဲ့တရားတန်ခါပရိယတ်တိကျေသူရှင်ဆရာသမားတွေရဲ့ဂုဏ်ရင်အလေးလေးကိုအာယုံပြုပြတော်တရားဟောတရားနာဘေးရန်ကွာကောင်းစေဖျောင်းလက်တွင်ပြောင်းရှင်းပြီတော်ကောင်းတဲ့တင်ကရှိကိုဥညွင့်ကြတော်ပူဇော်ကြည်ညိုကြည်ကြပါစို့တရားနာဒီဝတ္တပတိငါရိသောရတိမာဝတိစန္ဒီမာသန္တာရောကတိယောဓမ္ပတိဇာယိဓမ္ပတိမြာမနောအတ္တတဗ္ဗမောရတိဘုံရောဓမ္ပတိတိသတာဒါရိတံတိသတံပန္နံဗုဒ္ဓံဝိန္ဒာမိဟာတရံဣတိနာသစ္စာဝေစေနာဇေယောတိဟောတုသဗ္ဗရာအာရိသောရောင်ကြီးတက်တော်မကားဆောင်သည့်တွင်ပြောင်းဒိန်လင်းရှင်နှင့်မင်းကြီးသည်ဒီဝါမောင်ခင်ပြောင်းအလင်းရောက်လာနေရက၌သာလျေဓမ္ပတိနေရကတွင်နေပရင်ကနေစဉ်လာကောင်းအလဆောင်ကတင်တေတောင်ပဝပေဇန္ဒီမအာကဝိဟင်တကောင်းခင်၌ပျော်ပိုက်ကြဲများခန္ဓာဝိညာဉ်စိလျာပဝင်ရွှေလာမင်းကြီးသည်ရတေစိနေမြူတိန်တိုင်မိကိုညမျိုးငါဝကင်းစင်ပါရညာကမျိုးမှသာလည်းရင်အဘာတိညာကတွင်ညဝရင်ကညစဉ်လာကောင်းလာဆောင်ငါတင်တဲ့တောက်ပါပါပဲခတိယောတိုင်းပြည်ကိုကြုံမင်းတို့တကင်မင်းဘယင်းဒီသန္နရောယရဏစိန်เจ้าထိန်တော်ဆံပြမိဝေတံသာဝိဇင်ဓမ္မတလည်းဓမ္မတိမင်းကျန်တဲ့ရင်မမြေကောင်းရှေဝင်ကောင်းစွာတင်တဲ့တောက်ပါပါပဲယမနောကိလေသာကင်းကွာယကန္တသည်ဇာယိအပေါင်းကိုရှင်အသိကိုခွာငါရမနုလက္ခဏုကိုနမုကွဲပြားဇန်သမဘဝင်စားလမတလည်းဓမ္မတိယကန္တာစေတ္တိမဲ့မပြေကောင်းရှေဝင်ကောင်းစွာတင်တဲ့တောက်ပါပါပဲအတ္တနေလဘယင်ရှင်ယကန္တာတို့လေးပြားစုအချိန်ပိုင်ချာခတ်တာကျင်းနဲ့တင်တဲ့တင်တဲ့မူလေးမျိုးတဲ့ဘုံတော်မြတ်စွာဘုရားတိတေသတာတိလာကုဏပညာပုံညာဓမ္မပြေဖြိုးမြတ်တဲ့ကိုဖြင့်သာဝမောတိုင်းတိုင်းအလုံးစုံစင်စင်နေခြင်းကာလမလုံးဓမ္မတိဘုရားကျက်တည်းမဲ့မပြေကောင်းရှေဝေကောင်းစွာတင်တဲ့တောက်ပါတော်မူပါပေ၏။ဒါရင်လည်းတိသာတံပဏ္ဏံတို့သောရှုကတကုမြနှင့်တရားကုန်လုံးတင်တဲ့ပြည့်စုံတော်မူပါပေတလော။ဘုံတန်လောကရတကွင်လုံးတွင်မြောမပြတကောင်းအတင့်တည်းဆုံးဖြစ်တော်မူသောသုံးလောကတွေ့တင်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုအကံစာကြစတဲ့တာဝင်လုံငန်းကိုယ်တိုင်တန်းချရန်ကုန်တကေတ၌ဇေယူတော်သမိုက်စာတင်တိုင်ဝဲနေချင်ရှင်ပြုံးတရင်သောစာချခုနိုင်တော်တပြည့်တော်သည်
อันใดอยู่ในสาวกนามิปยาศีกงอลงสงฆ์จิยอมญาณโลละสงฆ์โมยศีกงอุญญิกะโรวาหิปยาธรรมิสัมมะลีวาบุรีระนิพพานปริยัสสะวาโตเตยารอมญาณกะบาวงโกละกัง ดังเกสัมเมยรัมปะเรรัสิตันติโพธิวิตังกะริยันตังกะโรอะบังโกละกาอะสริยินสัญญะกุโลโหไนปโยไนตะโบไบหาปริยัตติสามิปัญญาฤโกสนิเตจะติญญาปูจาเปตนาโรมูจะโกมิมะกุยไตยินันจองญุชีรังปาลิตะกะโตจองไตจิมานายกะสัญญะเสยารอมญา มะกุฏัยยินันจองญูปยายีรองยะตัตตมะกาลิงจองไตมะนายกะสาจะเสยารอมญาอิยาวะรีไตมะเลญญ์จุญญูชวยเปยระสะติงจองไตมะนายกะสาจะเสยารอมญาเมกุฏัยเมกุญโญเจกะไวปริยัตติสะติงจองไตจีมะนายกะสาจะเสยารอมญา ยังคงอินทรีย์ญุอยู่มาปริยัตติสาติงจองไตจีมานายกะสัจจะเสยารอมญายังคงปะกั้นญุปาลีตะกะโตญองดงจองไตจีมานายกะสัจจะเสยเสยปองญะสวะโกละกาลเอกันธรรมกะตะทีตนะโกตีจาโหมีสิกะยิญญ์ญ์ตะริโรติอันตรัญโยติสวะวินทามิ ยรณะ3บาเสียเมียกงอลงสงฆ์จิยอมญาณโลละสงฆ์โมยศีโกอุญญิกะโรวาหิเมียอินทินะติสสะเวสินาอีตะนุตตัมโพตุญญะฤกุมันจูจองสกากังโกนิฑังอายาวังเมวังตันละสวาปโยจัญยะโรติสสะสกาสัมปังกาจา ดิโตมกัญญะระนาตองยะญะเตเมกุมะปะมะลันสิกะโกกวนจิญโญมีโกลีสะอะยิตะตะติยะนิญะสิญญูรังเยอะดีกะปะระนะเตยาลุชินฤพิจาระดอกตะดออีวีดอนีลามิญญ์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 
gong de mi a bong din do rong gong do a. Se yo lo gan da la na ayaya de song ye pyo pyo chen di mu mi yi bong li lo. A di shen shen om yin ji wa ji miya ka yi yao chen di da ba ra ha gan ka de. O du ye ni ga sa me bu ni van ya me ba wan dang o. Mocha bai mai pshito mu nai ba zedari. Eri lo taya go taya na piyang kwa ao yara na tumba ne. Pariyati jesu shen seya dhamma miya ye jesu koyi alili go ajong jo shiko biro. Yaninya, tiyang alushin miyane, tiyana prita, miyugongta miyago, atinya, pime, tiyya. Miyama luwe, luwe luwe li, malai, pa tiyare le. Atwi gong li, twi mi pa si tiyya, pa tiyare le. Pa dhuttan te le. ဖရာတော်เนาะဆရာတော်တန်ဃာတော်တွေကတော့ဘာသာရွယ်မှလည်းမကြည့်ပဲနဲ့ရင်ထဲမှာပါဠိတော်တွေအတ္တကထာတွေတိကာတွေအပြည့်ထဲပြီးတော့ဟောတယ်ဘုရားတို့တရားနာပရိသတ်တွေကတော့မြတ်မလူပြည့်တဲ့နာမည်လေးတော့မှတ်ပြီဘာတို့တန်တဲ့လဲဆိုရင်အင်းအင်းအင်းဖြစ်တော့เนาะ ကိဟိသာမိစိသုတ်တံတဲ့ပါသုတ်တံတဲ့လေကိဟိသာမိစိသုတ်တံကိဟိဆိုတာကလူကိုပြောတယ်သာမိစိဆိုတာကကျင့်ဝတ်ကိုပြောတယ်လူတွေကျင့်ရမယ်ကျင့်ဝတ်ကိုလူတွေလုပ်ရမယ်လုပ်ငန်းစဉ်၄မျိုးကိုအဓိကမိမောင်တို့အသိဉာဏ်ပေးမယ်
မြတ်မလူမှတ်သားလူလွယ်အောင်ကအသွေးကောင်းလေးတွေးမိပါစေတရားတဲ့ဘာတရားတဲ့လေအဲ့ဒီခိတမ်းမိစေသုတ်တန်ကိုတရားစေထားတဲ့အသွေးကောင်းလေးတွေးမိပါစေခေါ်တဲ့တရားဒေသနာတော်ကိုစပြေတော့ဟောကြနာကြကြည်ညိုပူဇော်ချီးကြပါစို့တရားနာအတ္တကောအနာတ္တပိဋိကောငဃပတိယေနဘဂဝါတေနုပသင်္ကမိဥပသင်္ကမိတ္တဝါဘဂဝေတံအဘိဝါရတဝါဧကမန္တံနိတိရိဧကမန္တံနိသိဏံကောအနာတ္တပိဋိကံဂဃပတိဘဂဝါဣဒ္ဓတဝောဇာတချိန်လုံးကကျောင်းတရားကအနာတဘိန်တတိကြီးဘုရားရှင်ကိုတော်မြတ်ရှိရာကိုရောက်လာချင်းကပ်ပြီးတော့မြတ်စွာဘုရားကိုယုံသေးစွာရှေခိုးပြီးတော့တင့်တင့်တဲ့နေရာမှာထိုင်နေပါလေ။အဲဒီလိုတင့်တင့်တဲ့နေရာတခုမှရွေးချယ်ထိုင်နေတဲ့ကျောင်းတရားကအနာတဘိန်တတိကြီးကိုဘုရားရှင်ကိုတော်မြတ်ကဟောဒီတရားစကားဟောကြပြောကြတော်မူပါれဇတုဟိခောကဟပတိဓမ္မိတမန္နာကတောအရိယသံဝကောကိတာမိစီပတိဝရံပတိပန္နောဟောတိယသောပတိသာဝိနေသကသံဝေတဏိကံကျောင်းတရားကအနာတဘိန်တတိကြီးလူတွေကျင့်ရမယ်တရားလေးမျိုးကိုကျင့်ပြီဆိုရင်အရိယာပညာရှိသူတော်ကောင်းရဲ့တပည့်ကယခုဘဝမှာပဲထင်ပေါ်ကြောချမ်းအကျွေးရံများခြင်းဆိုတဲ့ကောင်းကျိုးဒီဘဝဒီကနေပြောင်းသွားရတဲ့အခါကျတော့လည်းပဲနိုင်ရွာလောကဘုံဘဝကိုရောက်ရခြင်းဆိုတဲ့ကောင်းကျိုးတရားတွေမဟုတ်ချပိုင်မရနိုင်ပါလေကတမိဇတုဟိကျောင်းတရားကအာနာတဘိန်တတိကြီးအဲ့ဒီလူတွေကျင့်ရမယ့်ကျင့်ဝတ်လေးမျိုးလူတွေလုပ်ရမယ့်လုပ်ငန်းစဉ်လေးမျိုးကဘာတွေလဲဆိုလို့ရှိရင်ဣတာကလပတိယရိယသာဝကောဘိက္ခုတံကံပိစုပတိတောဟောတိစီဝရေနာကျောင်းတရားကအာနာတဘိန်တတိကြီးအရိယာပညာရှိသူတော်ကောင်းတွေရဲ့တပည့်ကသာသနာတော်မကွယ်မပြောက်အောင်ထိမ့်သိမ့်ဆောင်လျှောက်တော်မူကြတဲ့ယဟန်တန်ခါကပေါင်းကိုသင်္ကန်းနဲ့လူရန်ကိုရောပူဇော်ခြင်းဆိုတဲ့ကျင့်ဝတ်ကလူတွေကျင့်ရမယ်ကျင့်ဝတ်လူတွေလုပ်ရမယ်လုပ်ငန်းစဉ်တစ်မျိုးပါတဲ့ရိတယိတားလေးကိုလွယ်လွယ်လေးပြောလိုက်တဲ့အခါကျတော့နံပါတ်၄လူတွေလုံးရမဲ့လုပ်ငန်းကသင်္ကန်းလူတဲ့လုပ်ငန်းတဲ့ဘာလုပ်ငန်းနဲ့လဲဒီတော့ဘုန်းကြီးတို့တရားနာပရိသတ်မြို့ကောင်းသားမြို့ကောင်းသမီးတွေသင်္ကန်းလူရတဲ့အကျိုးတရားတွေအများကြီးရှိတဲ့အတဲကမြတ်စွာဘုရားရဲ့လက္ခဏာတော်ကြီးထဲမှာပါတဲ့သူဝိနဝိနဆိုတဲ့လက္ခဏာတော်ကိုပူဇော်ကြည်ညိုကြည်ကြပါစို့။ဘုန်းကြီးတို့ဘုရားရှင်ကိုတော်မြတ်ဘုရားဖြစ်လာတဲ့အခါကျတော့မြတ်စွာဘုရားရဲ့မျက်နာတော်ခြေတော်လက်တော်စတဲ့ခန္ဓာကိုယ်တစ်ခုလုံးမှာရွှေအစင်းကဲ့သို့ဝါဝင်းတင်းတဲတဲ့ကောင်းညိုကိုရတော်မူတယ်တဲ့။ပရိသတ်ဘုရားမြတ်စွာဘုရားဖြစ်လာတဲ့အခါကျတော့အဲ့ဒီလိုရွှေအစင်ကဲ့သို့ဝါဝင်တင်းတဲ့ကောင်းညိုရတာဘာကြောင့်လဲဆိုရင်ဘဝဘဝကဘုရားတရားတန်ခါယရဏ၃ပါးအတ္တတေကဘုံဝါကြီးမတဲ့ပုဂ္ဂိုလ်များယရဏ၃ပါးအဲ့တ်ဆိုရင်သင်္ကန်းလူတွေအဲ့တ်ဆိုရင်တော့လူတွေအသုံးအနှုန်းအနေနဲ့အဝိလို့ပြောကြပါစို့အဲ့ဒီလိုအဝိယုံအချုံအခင်သင်္ကန်းတွေလှူဒန်းကိုရပူဇော်ခဲ့တဲ့ကုသိုလ်ကောင်းမှုစွမ်းအားစုကြောင့်နဲ့
ဖယားရှင်ကိုယ်တော်မြတ်ဖယားဖြစ်လာတဲ့အခါကျတော့မျက်နာတော်ခြေတော်လက်တော်စတဲ့ခန္ဓာကိုယ်တစ်ခုလုံးမှာရွှေအစင်းကဲ့သို့ဝါဝင်တည်တည်တဲ့ကောင်းကျိုးကိုရတော်မူတာတဲ့ဒီတော့ဒီနေရာလေးမှာကိုကြီးတို့ဒီအတက်အညာဒေသကဆရာတော်ကြီးတစ်ပါးကဝါစုတင်ကန်ကတိန်တင်ကန်ဆက်တဲ့တကကတ်တဲ့တကဓမ္မတွေကိုအမြဲတမ်းဝါစုတင်ကန်ကတ်လူရခြင်းရဲ့အကျိုးကတိန်တင်ကန်ကတ်လူရခြင်းရဲ့အကျိုးတရားတွေဟောပြီဆိုရင်ကြံတဲ့တရားမဟောပဲနဲ့ရသဗျာရဲ့အဲ့ဒီသူဝနဝနဆိုတဲ့လက္ခဏာတော်ကြီးကိုတန်းစားရှင်းပြီးတော့ရွှေရောင်အစင်းဝင်းဝင်းဝါဝါဆိုတဲ့ဒီတရားကိုအမြဲတမ်းဟောပါလေ။သင်္ကန်းလူတဲ့တရားဓမ္မတွေသင်္ကန်းလူရတဲ့ကုသိုလ်ကောင်းမှုကြောင့်ဘဝတိုင်းဘဝတိုင်းရပံ့ဝင်ကောင်းကျိုးကတော့မိမိရဲ့ခန္ဓာကိုယ်မှာရွှေအစင်းကဲ့သို့ဝါဝင်တင့်တယ်တဲ့ကောင်းကျိုးကိုရတယ်လို့ဒီလိုလေးပြောအဲ့ဒီမှာဇာတော်ကြီးကသင်္ကန်းလူရဲ့တကားရဲ့နာမည်ကိုခေါ်ပြီးတော့တကားတဲ့လွယ်လွယ်လေးမှတ်ပါတဲ့သင်္ကန်းလူရဲ့ပုဂ္ဂိုလ်များဟာတဲ့ဘဝတိုင်းဘဝတိုင်းမှတ်သားလို့လွယ်အောင်ပြောမယ်ဆိုရင်တော့တဲ့အသာခွေးတဲ့အသာဖြူတဲ့တဲ့ဒီလိုလေးပြောအဲ့ဒီလိုပြောရင်းနဲ့ဇာတော်ကြီးကသင်္ကန်းလူရဲ့တကားကိုတကားကြီးဘုရားကိုယ်ကြီးအသားမဲနေတဲ့ပုဂ္ဂိုလ်တွေဘာကြောင့်လဲလို့မေးတော့သင်္ကန်းလူတဲ့တကားကတပိတ်လူတဲ့လူပါဗျာပရိသတ်ကြီးဆရာတော်ကြီးရှစ်ဆက်ပြီးတော့တရားဟောလို့မရတော့စင်ညောင်ဘုန်းကြီးတို့လည်းပဲစင်ညောင်ဘုန်းကြီးတို့ကိုဝင်းမြင်တို့အရင်ဘဝကတပိတ်လူခဲ့တဲ့သဘောပေါက်တယ်ကဲဒါဆရာတော်ကြီးရှစ်ဆက်ပြီးတော့တရားဟောလို့မရတော့ဆရာတော်ကြီးကအသာခွေးတာအသာဖြူတာသင်္ကန်းလှူလို့ဆိုတော့ပရိသတ်ရေအသာမဲတာဘာကြောင့်လဲသင်္ကန်းမလှူခဲ့လို့ဒီလိုပြောစီကျင်တာဘုရားတရားကလည်းပြောဆိုပြောချလိုက်တာတပိတ်လှူခဲ့လို့ပါဗျာတဲ့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်မြို့ကောင်သားမြို့ကောင်သမီးတွေဘဝတိုင်းဘဝတိုင်းရွှေအစိမ့်ကဲ့သို့တင့်တယ်လှပတယ်အသားခွေးတယ်အသားဖြူတယ်ကောင်းကျိုးကိုရခြင်းပါလူရမလဲသင်္ကန်းလူရမယ်ဒီတော့ဘုန်းကြီးတို့ဇာနာပရိသတ်တွေကိုသင်္ကန်းလူနီးလေးလေးလေးပဲဘုန်းကြီးတို့ပြောအောင်မယ်ဘုန်းကြီးတို့ကျောင်းထိုင်ကာဇကပြီးခဲ့တဲ့19နှစ်ခန့်လောက်ကတရားကြီးတယောက်ကျောင်းရောက်လာပြီးတော့ဘုန်းကြီးကိုရှောက်တယ်ဆရာတော်တဲ့တတိတော်ဆရာတော်ဝတ်တဲ့သင်္ကန်းလူကျင်ပါတယ်ခရားဆရာတော်ဘယ်လိုသင်္ကန်းများဝတ်ပါသလဲလို့ရှောက်တော့ဘုန်းကြီးကတခါကြီးတခါကြီးလူကျင်တဲ့သင်္ကန်းကိုပဲလူပါဘုန်းကြီးဝတ်တဲ့သင်္ကန်းမပြောပါရစေနဲ့ရှင်ဘုရားဘာပြုလို့လဲခရားဘာပြုလို့လဲဆိုတော့တခါကြီးတခါကြီးလူမဲ့သင်္ကန်းကတထောင်တန်သင်္ကန်းဘုန်းကြီးပြောလိုက်တဲ့သင်္ကန်းက1500တန်သင်္ကန်းဖြစ်သွားရဲ့900ပူသွားတဲ့အတွက်ပူပြီးတော့စီမံရာရောက်တဲ့အတွက်ယဟန်တန်ကများမှာအာဘတ်တဲ့လေဒါကြောင့်ဘုန်းကြီးဝတ်တဲ့သင်္ကန်းမပြောပါရစေနဲ့တခါကြီးလှူခြင်းတဲ့သင်္ကန်းသာလှူပါလို့ဘုန်းကြီးကပြောတော့အဲ့ဒီတခါကဆရာတော်တဲ့အရှင်ဘုရားဝတ်တဲ့သင်္ကန်းသာပြောပါတဲ့အရှင်ဘုရားလည်းအာဘမသိစေရပါဘူးတဲ့တပည့်တော်လှူနိုင်ပါတယ်တဲ့အဲ့ဒီလိုပြောရင်တော့ဆရာတော်တန်ဃာတော်များကထပ်ပြီးတော့အမိန့်ရှိလို့ရအဲ့တော့ဘုန်းကြီးကဘာသင်္ကန်းကြိုက်တယ်လို့မပြောသေးပဲနဲ့တခါကြီးအခုဘုန်းကြီးသင်္ကန်းတွေအကြောင်းကိုပြောမယ်တခါကြီးကြိုက်တဲ့သင်္ကန်းသာရွေ့လူဆိုပြီးတော့တခါကြီးဘုရားရာထူးကုန်တဲ့ဇီဝဥစ္စာအရာရာတွေတက်ချင်သလားလို့မေးတော့တက်ချင်ပါတယ်ဖရာတဲ့အေးတက်ချင်ရင်တက်ထွန်သင်္ကန်းကိုလှူလို့ဒါပြောဘုရားတို့တရားနာပရိသတ်တွေဒါလေးမှတ်ထားနောက်တခါတခါကြီးဇီဝဥစ္စာရာထူးကုန်တဲ့အရှင်ဝါတွေစီးချင်သလားဆိုတော့စီးချင်ပါတယ်ဖရာတဲ့စီးချင်ရင်ပရိသတ်ကြီးပါလူကစီဝိုင်းစီသင်္ကန်းကိုလှူတခါကြီး
ဒီဝဥဇာယာတုဂုံတေအရှိန်ဝါရီရှမ်းကျင်သလားဆိုတော့ရှမ်းကျင်ပါတယ်ခရားတဲ့အဲ့ဒါဆိုရင်ဗာသင်္ကန်းလူဘုန်းကြီးတို့ပြီးခဲ့တဲ့နှစ်ပေါင်း20လောက်ကရှမ်းသင်္ကန်းနေရာခေစာတခါကြီးရဆိုရင်ရှမ်းသင်္ကန်းလူတခါကြီးဂျမ်းမာကြီးတွေကောင်းပြီးတော့ဇီဝဥဇာယာတုဂုံတေအရှိန်ဝါရီတက်ချင်သလားတင်းချင်သလားလို့ပြီးတော့ကျမ်းမာရေလေကောင်းကျင်တယ်ဖရာတဲ့ဇီဝဥဇာယာတုဂုံတေအရှိန်ဝါရီလည်းပဲတင်းကျင်တယ်ဖရာတဲ့အဲ့ဒါဆိုရင်မာတင်သင်္ကန်းကိုလှူဘာသင်္ကန်းလှူဟာဒီမှာတော့တစုံမတွေ့သေးဘူးသိလားကဲထားပါတော့အဲ့ဒီလိုပြောတဲ့အခါကျတော့ဆရာတော်တဲ့နောက်ဆုံးပြောတဲ့ကျမ်းမာရေလေကောင်းတဲ့ဇီဝဥဇာရီတင်းတဲ့မာတင်သင်္ကန်းကြိုက်တယ်ဆိုပြီးတော့မာတင်သင်္ကန်းလှူပါလေ။ဘုန်းကြီးတို့ဆရာတော်တန်ဃာတော်များဟာများသောအားဖြင့်အသက်40ကျော်50ကျော်60ကျော်ရောက်လာတဲ့အခါဘုန်းကြီးတို့တရားဟောတဲ့အခါပဲဖြစ်ဖြစ်ကျန်တဲ့အချိန်တွေပဲဖြစ်ဖြစ်ပေါ်ပေါ်ပါပါလင်းလင်းမြန်မြန်တွတ်တွတ်လဲ့လဲ့ဆောင်ရွက်နိုင်ဖို့ရန်အတွက်များသောအားဖြင့်မာတင်သင်္ကန်းပဲဝတ်တော်မူကြ။ဘုန်းကြီးတို့တရားဟောရင်နှစ်နာရီသုံးနာရီယုံပြီးတော့ဟောရတဲ့အတွက်တတွင်သင်္ကန်းတို့ကျန်တဲ့စီဝိုင်းစီတို့ဆိုရင်တရားဝဲပြုလို့ရှိရင်လက်မှာဒဏ်ရာကြီးကျန်သွားမာတင်သင်္ကန်းတော့ပေါ့ပေါ့ပါပါဆိုတော့ဘုန်းကြီးတို့အဲ့ဒီလိုဒဏ်ရာကြီးလည်းမကျန်တော့ဘူးဒါကြောင့်အခုဘုန်းကြီးတို့တရားဓမ္မတွေဆရာတော်ဝတ်တဲ့သင်္ကန်းပြောပါအဘက်လည်းမသိစေရပါဘူးဘာသင်္ကန်းကြိုက်တယ်လဲဆိုရင်ဘုန်းကြီးကတော့မာတင်သင်္ကန်းကိုပဲပြောဒါလို့ဘုန်းကြီးတို့တရားနာပရိသတ်တွေအသက်40ကျော်50ကျော်60ကျော်90ကျော်80ကျော်ဆရာတော်တန်ဃာတော်ကြီးသင်္ကန်းကပ်ပြီဆိုရင်ဗာသင်္ကန်းကပ်အဲ့ဒါဆိုရင်ကျမ်းမာရေးလေကောင်းမယ်ဇီဝဥစ္စာယာတုဂုံတေအရှိန်ဝါရီလေတင်းကြီးတော့ကြံခဲ့သင်္ကန်းလူနီလေးမှတ်တာမှတ်ပါမလားအခုရဆရာတော်ကြီးဘုန်းကြီးကမေးကြည့်ပါနောက်ဘုန်းကြီးကအဲ့ဒီဒကာကြီးကိုပြောရတယ်ဒကာကြီးစီဝါဥစ္စာယာတုဂုံတိန်အရှင်ဝါတွေရက်ချင်သလားဆိုတော့မရက်ချင်ပါဘူးဖရာတဲ့အဲ့ဒါဆိုရင်ရက်တင်ကမလူနေလို့ရက်တင်ကပြီးပြီးဆိုနှစ်ချိန်သုံးချိန်လောက်ဆိုရင်ပြည့်သွားနော်ပါတာနော်တရားဓမ္မတွေစီဝါဥစ္စာယာတုဂုံတိန်အရှင်ဝါတွေရက်ချင်လားအဲ့ဒါဆိုရင်မပါစေနဲ့ဘုန်းကြီးတို့ကမခိုင်လို့ပြောတာပါအကောင်ကြိုက်လို့မဟုတ်ပါဘူး။နောက်ဘုန်းကြီးကထပ်မေးတယ်ဒကာကြီးဇီဝဥဇာယာဒုက္ခုံတိန်အရှိန်ဝါဒီပိတ်ချင်သလားဆိုတော့ပိတ်ချင်ပါဘူးဗျာတဲ့။အဲ့ဒါဆိုရင်ပိတ်တင်ကမလူနဲ့လို့ကျွန်တော်ဘုန်းကြီးတို့တရားနာပရိသတ်တွေသင်္ကန်းကတ်တဲ့အခါမှာစောစောကပြောခဲ့တဲ့ဇီဝိုင်းစီတို့တက်ထရွန်းတို့ရှမ်းတို့မာတင်တို့ဒါလေးတွေကကြားရတဲ့နာမည်လေးတွေကလည်းအတိတ်ကောင်းနာမည်ကောင်းရှိရတုပိတ်တုဆိုတာကကြားရတော့လေအတိတ်ကောင်းနမိတ်ကောင်းနေမရှိဘူးเนาะအဲ့ဒါတွေမပါစေနဲ့ဆရာတော်တန်ဃာတော်တွေကိုလူလိုက်တဲ့သင်္ကန်းဟာနှစ်နှစ်သုံးနှစ်လောက်ဝေ့ရတယ်ဆိုရင်ကို့မှာအဲ့ဒီလိုကြားကြားတက်မဲ့တက်ရှိကောင်းကျိုးချမ်းသာတွေခိုင်မြဲတဲ့ကောင်းကျိုးတရားကိုရပါတယ်ဒါကြောင့်ဘုန်းကြီးတို့တရားနာပရိသတ်တွေသင်္ကန်းလူနီးလေးလည်းပဲရှင်ပြောင်းဘုန်းကြီးပေးခဲ့တယ်လူရမဲ့သင်္ကန်းတွေကမာတိသင်္ကန်းတတရွင်သင်္ကန်းစီဝိုင်းစီသင်္ကန်းနောက်ပြီးတော့ရှမ်းသင်္ကန်းမှတ်တာမလူရမဲ့သင်္ကန်းနှစ်မျိုးကခင်ဗျားတို့ပြောတာနော်ဘုန်းကြီးကမေးယုံမေးတော့တာသိလားကဲထားတော့ဒီတော်ပရိသတ်ရေကျောင်းတရကအာနာတဝိတတိကြီးကိုဘုရားရှင်ကိုတော်မြတ်ကလူတွေကျင်းရမယ်နံပါတ်၁ကျင်းဝင်နံပါတ်၁လုံငန်းကသင်္ကန်းလူတဲ့လုပ်ငန်းမှာတဲ့နောတကနာမနေဣန္ဒံကခပတိအရိယတာဝကောဘိက္ခုတံကံပိစုပတိတောတိပိဋ္ဌာပတိနာကျောင်းတရကအာနာတဝိတတိကြီးအရိယပညာရှိသူတော်ကောင်းရဲ့တပည့်ဆိုရေသာသနာတော်မကွယ်မပြောက်အောင်ထိမ့်သိမ့်စောင့်ရှောက်တော်မူကြတဲ့ပရိယပฏิပတ်ဝင်ဆောင်ယဟန်တန်ဃာတော်အပေါင်းရဲ့အပေါ်မှာဆ
ဆွမ်းတွေလူတန်းကိုရောပူဇော်ခြင်းရှင်တွေလူတန်းကိုရောပူဇော်ခြင်းဆိုတဲ့နံပါတ်နှစ်လုပ်ငန်းကိုတာဝန်ကြီးအောင်လုပ်လိုက်စမ်းပါတဲ့သတိတည်နံပါတ်နှစ်လုပ်ရမယ်လုပ်ငန်းကဆွမ်းလူတဲ့လုပ်ငန်းဒီတော့ဒီနေရာလေးမှာဘုန်းကြီးတို့တရားနာပရိသတ်တွေသာသနာတော်မကွယ်မပြောက်အောင်သင်္သေးဆုတ်လျှောက်နေတဲ့တန်ဃာတော်များအတွေ့တကယ်အဓိကဗရဏကြတဲ့ပစ္စည်းလေးပါးတည်းကအရာပရိသတ်ကြီးဘာလဲဆိုရင်နေ့တိုင်းနေ့တိုင်းတန်ဃာတော်တွေဒီဆွမ်းနေဒီဟင်းနေပုံပြီးသုံးဆောင်ပြီးတော့မှပရိယပฏิပတ်နှမျိုးကိုကြိုးစားအထုတ်နိုင်တဲ့အတွေ့အကြောင်းအဲ့ဒီဆွမ်းသင်္ကန်းကြောင်းစီပစ္စည်းလေးမျိုးထဲမှာနေ့တိုင်းနေ့တိုင်းကိုအဓိကအရေးကြီးတဲ့အရာကပရိသတ်ကြီးစွမ်းနဲ့စွမ်းဟင်းဖြစ်တယ်ဒါလေးကိုဘုန်းကြီးတို့ရန်ကုန်ကစွမ်းအောင်ဘွဲတိုင်းစွမ်းအောင်ဘွဲတိုင်းမှာဘုန်းကြီးတို့အမြဲတမ်းပြောတဲ့စကားလေးတစ်ခွန်းကစွမ်းတဲ့စွင်းဟင်းတဲ့ခွတ်သာသနာအတဲ့တဲ့ပရိသတ်ကြီးပါတယ်လေစွမ်းတဲ့စွင်းဟင်းတဲ့ခွတ်သာသနာအတဲ့သာသနာတော်2500ကျော်အောင်တဲဆောင်လာတာဆရာတော်များနဲ့ယနေ့တန်ဃာတော်များရဲ့အပေါ်မှာကြည်ဖြူစွာစွန့်တဆွေဟင်းတကွက်လှူခဲ့တဲ့ဆရာနဲ့တကာကြောင့်ဒီသာသနာတော်က2500ကျော်လာခဲ့တယ်လို့ဘုန်းကြီးတို့ကောက်ချက်ချတယ်ယနေ့တရားခေါ်နေတဲ့ဘုန်းကြီးတို့ငယ်ငယ်တုန်းကစာသင်တဲ့6တဲ့နေစဉ်အခါကတနေ့ကို9နာရီပဲ10နာရီလောက်စွမ်းကိုင်းစိမ့်လောက်သွားဟိုအင်းကစွမ်းတဆွေဒီအင်းကဟင်းတခွက်လှူလိုက်တယ်အဲ့ဒီစွမ်းတဆွေဟင်းတခွက်နဲ့ဒီနေ့တန်ခါ150ခန့်ကိုပရိယတ်တီအသိဉာဏ်ပညာတွေပြီးနိုင်တဲ့ဘဝတနိုင်ငံလုံးကတရားတော်မှတွေရဲ့နှလုံးသားမှာတရားတရီအသိဉာဏ်အလင်းရောင်တွေဖြန့်ဝေနိုင်တဲ့ဘဝကိုရောက်တဲ့ဆိုတာပရိသတ်ကြီးစွမ်းတဆွေဟင်းတခွက်ရဲ့ကြည်သူကကြည်ဖြူစွာလှူလိုက်တဲ့စွမ်းတဆွေဟင်းတခွက်ရဲ့ကျေးဇူးပါလို့ဘုန်းကြီးတို့မိမောင်းထိုးပြတယ်။နောက်ပြီးတော့တတ်မှတ်ပါ။သာသနာဝန်ထမ်းရှင်ယဟန်တွေသာသနာတော်မှာမပင်မပန်းရွှွှန်ရွှန်လန်းလန်းနဲ့ပရိယပฏิပတ်တာဝန်ကိုကျူးစားနိုင်ဖို့ရန်အတွက်ပရိသတ်ကြီးဘုန်းကြီးတို့တော့ဆောင်ပုံလေးတစ်ပုဒ်ဒီလိုလေးရေးလိုက်ခြင်းနဲ့စွမ်းတာအမိစွမ်းတာအဖာတဲ့ပါတယ်လေစွမ်းတာဘုရားတို့တရားနာပရိသတ်တွေအိမ်ရောက်လို့ရှိရင်စွမ်းတဲ့ဆွေဟင်းတကွက်သာသနာအတဲ့စွမ်းတာအမိစွမ်းတာအဖာလို့ဒါလေးကိုဘုန်းကြီးတို့မိမောင်းတို့ပြဒီတော့ဒီနေရာလေးမှာဘုန်းကြီးတို့တရားနာပရိသတ်တွေစွမ်းလူရတဲ့အကျိုးတရားတွေအသက်ရှိတယ်အစင်းလာတယ်ချမ်းသာကြီးတယ်ခွန်အားကြီးတယ်ပညာကြီးတယ်ဒါလူတိုင်းသိပါဒီတော့လူတိုင်းအသိနည်းတဲ့အကြောင်းအရာလေးကိုခွန်ကြီးတို့မိမောင်းထိုးပြကြပါစို့ဘုရားရှင်ကိုတော်မြတ်ရဲ့လက္ခဏာတော်ကြီးထဲမှာသတ္တုတ္တရဆိုတဲ့လက္ခဏာတော်ကြီးတစ်ပါးပါတယ်အဲ့ဒီသတ္တုတ္တရဆိုတာဘာကိုဆိုလိုတယ်လဲဆိုတော့တတ္တဆိုတာကခွန်နှစ်ဥတ္တရဆိုတာကပြေဖြူတာတဲ့ညဇောဘုရားဘုရားဖြစ်လာတဲ့အခါကျတော့ညဇောဘုရားရဲ့ခန္ဓာကိုယ်မှာပရိသတ်နံပါတ်1ခုတ်တော်နံပါတ်2ပခုံးတော်နှစ်ဖက်နံပါတ်3လက်ဖမိုးတော်နှစ်ဖက်နံပါတ်4ခြေဖမိုးတော်နှစ်ဖက်ပေါင်းလိုက်တဲ့အခါကျတော့အဲ့ဒီခုနှစ်ဌာနညဇောဘုရားရဲ့ခန္ဓာကိုယ်မှာပြည့်ပြည့်ဖြူဖြူတင့်တင့်တဲတဲအလှတိုးတော်မူတယ်တဲ့အဲ့ဒီခုနတာနာပြည့်ဖြူတဲ့ကောင်းချိုးတရားကိုဘာကြောင့်ရသလဲဆိုရင်ပရိသတ်ကြီးဘဝဘဝကဖရာကိုတန်ခါကိုမိဘကိုဆရာသမားကိုအသက်သိခါကုံဝါကြီးမားတဲ့ပုဂ္ဂိုလ်များကိုအစာအတော့တွေလှူဒန်းကိုရပူဇော်ခဲ့တဲ့ကုသိုလ်ကောင်းမှုကြောင့်အဲ့ဒီခုနှစ်ဌာနပြည့်ဖြူတဲ့ကောင်းချိုးတရားကိုရတာတဲ့ဒီလိုယနေ့သာသနာတော်မကွယ်မပြောက်အောင်သံဃာတော်များရဲ့အပေါ်မှာဆွမ်းဆွမ်းဟင်းလောင်းခြင်းနဲ့ကျေးဇူးပြုနေကြတဲ့ယနေ့မကွေးမြို့တော်သူမြို့တော်သားတွေ
ဘဝတိုင်းဘဝတိုင်းမိမိရဲ့ခန္ဓာကိုယ်မှာပြည့်ဖြူတဲ့နေရာတွေပြည့်ဖြူတင့်တဲ့တဲ့နေရာတွေတင့်တဲ့လှပတဲ့နေရာတွေလှပရာလှပကြောင်းကောင်းမြတ်တဲ့ကုသိုလ်မင်္ဂလာကောင်းဖြစ်တယ်လို့ဒါလေးကိုဘုန်းကြီးတို့မိမောင်းထိုးပြတယ်ဒီတော့ဘုန်းကြီးတို့တရားနာပရိသတ်မြို့ကောင်းသားမြို့ကောင်းသမီးတွေယနေ့ကသံမေဖို့နိဗ္ဗာန်ရသည့်ဘဝတိုင်အောင်ပြည့်ဖြူတဲ့နေရာတွေပြည့်ဖြူတင့်တဲ့တဲ့နေရာတွေတင့်တယ်သဘာတဲ့နေရာတွေလှပအောင်ပြိတ္တိဘာလူရမလဲစွန့်တခုတည်းလားရှင်းလေးပါလေးပါထည့်ပေးလိုက်ပါဦးเนาะဘုန်းကြီးတို့ငယ်ငယ်တုန်းကတရားတော်ဓမ္မဂတိကပြည့်ချင်လို့တနိုင်ငံလုံးကထင်ရှားတဲ့ဆရာတော်တန်ဃာတော်ကြီးတွေကိုနေတဲ့မြို့ရွာတွေလာပြီးတော့တရားဟောပြီဆိုရင်ဘုန်းကြီးတို့ဘောပင်လေးနဲ့စာအုပ်လေးတွားပြီးတော့ယူသွားပြီးတော့တရားနာတတိယတော့ဘုန်းကြီးတို့နိုင်ငံကျော်ဓမ္မကတိကဆရာတော်ကြီးတစ်ပါးကဆောင်းဘွဲတစ်ခုမှဆွမ်းဆွမ်းဟင်းလူရတဲ့အကျိုးတရားတွေကိုအာရပါရဟောရင်းနဲ့ဘုန်းကြီးတို့တရားနာပရိသတ်တွေတဲ့ပရိယပฏิပတ်ဝေဆောင်နေကြတဲ့တန်ဃာတော်များကိုဆွမ်းလဲလှူပါဟင်းလဲလှူပါတဲ့ကိုကဆွမ်းတော့လူတယ်ဟင်းမလူဘူးတဲ့ဟင်းတော့လူတယ်ဆွမ်းမလူဘူးဆိုရင်တဲ့တရားနာပရိသတ်တွေဘာဖြစ်တတ်တယ်လဲသိလားလို့မေးတော့တရားနာပရိသတ်တွေကမသိပါဘူးခရားလို့ရှောက်တဲ့အခါကျတော့အဲ့ဒီနိုင်ငံကျော်ဓမ္မဂတိကဆရာတော်ကြီးကအေးတဲ့ကိုရင်နေဦးစင်းနေဆွမ်းခံကြွလာတဲ့အခါဆွမ်းတော်လူတွေဟင်းမလူဘူးဟင်းတော်လူတွေဆွမ်းမလူဘူးဆိုရင်မှတ်တာတဲ့ဖုံကြီးဖြစ်တတ်တယ်။ဘာဖြစ်တတ်အေးပဲ့ပဲ့သွားတယ်လို့ဆိုလိုတာနော်။နောက်ဆရာတော်ကြီးကထပ်မေးတယ်တရားတော်မတွေတဲ့ကိုရင်နေဦးစင်းနေကြွလာတဲ့အခါဆွမ်းတော်လူတွေဟင်းမလူဘူးဟင်းတော်လူတွေဆွမ်းမလူဘူးဆိုရင်ဘာဖြစ်တတ်သေးလဲသိလားမသိပါဘူးဗျာမှတ်ထားဒီလရှင်ဖြစ်တတ်တယ်ဆရာတော်ကြီးဆက်မေးတယ်နောက်တရားတော်မကြီးဆွမ်းတော်လူတွေဟင်းမလူဘူးတဲ့ဟင်းတော်လူတွေဆွမ်းမလူဘူးဆိုရင်ဘာဖြစ်တတ်သေးလဲသိလားမသိပါဘူးဗျာမှတ်ထားတယ်အပြူကြီးလူမျိုးကြီးဖြစ်တတ်တယ်ဒါကရှင်းတော့ကဆရာတော်ကြီးတွေရဲ့ပြောတဲ့တရားစကားလေးကိုဘုန်းကြီးတို့ကဆွမ်းဆွမ်းရင်လူဖို့စုံအောင်လူဖို့ဘုန်းကြီးတို့ဒါလေးကိုဆရာတော်များမိမောင်းထုတ်ပြတာဘုန်းကြီးတို့ငငယ်တော့ကမှတ်သားခဲ့ဘူးတယ်အခုဘုန်းကြီးဖြစ်နေတဲ့ပုဂ္ဂိုလ်တွေဒီလရှင်ဘက်ပဲပြီးတော့ဖြစ်နေတဲ့ပုဂ္ဂိုလ်တွေအပြူကြီးလူပြူကြီးဘက်ပဲပြီးတော့ဖြစ်တဲ့ပုဂ္ဂိုလ်တွေပါလူခဲ့ဆွမ်းတော်လူတယ်ရှင်မလူဘူးရှင်တော်လူတယ်ဆွမ်းမလူဘူးစေမတော်ဘုန်းကြီးပြောတာမဟုတ်ပါဘူးငငယ်တော့ကလေးဘဝတော့ကဆရာတော်ကြီးများကဆွမ်းကိုဆွမ်းရင်ကိုလူဖို့ရန်အတွက်မိမောင်းထိုးပြတဲ့မှတ်သားစရာလေးလောက်ကထားတော့ကျွန်တော်ဘုန်းကြီးတို့တရားနာပရိသတ်အမျိုးကောင်းသားအမျိုးကောင်းသမီးတွေဆွမ်းဖို့စဉ်ချူချင်ရတာအပြားပြားတွေလူချင်းဟာဘဝတိုင်းဘဝတိုင်းမိမိတို့ရဲ့ခန္ဓာကိုယ်မှာပြည့်ဖြူတင့်တဲ့နေရာတွေပြည့်ဖြူတင့်တယ်တင့်တဲ့နေရာတွေတင့်တယ်လှပတင့်တဲ့နေရာတွေလှပရာလှပကြောင်းကောင်းမြတ်တဲ့ကုသိုလ်မင်္ဂလာကောင်းပါလို့ဘုန်းကြီးတို့မိမောင်းထိုးပြီးတော့ဘုန်းကြီးတို့တရားနာပရိသတ်တွေပြတယ်ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေလောကမှာကြီးဝါတဲ့ဆရာတော်တန်ဃာတော်များကြည်လိုက်အမျိုးသားအမျိုးသမီးများကိုကြည်လိုက်သူတို့ရဲ့ခန္ဓာကိုယ်မှာပြည့်ဖြူတင်းတဲ့နေရာတွေပြည့်ဖြူလှပတင်းတဲ့နေရာတွေလှပတင့်တယ်တင်းတဲ့နေရာတွေတင့်တယ်တာဟာပရိသတ်ရဘဝဘဝကအစာအတော့ဆွမ်းဆွမ်းဟင်းစတဲ့အရာတွေလူတန်းကိုရပူဇော်ခဲ့လို့ပါတဲ့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်အမျိုးကောင်းသားအမျိုးကောင်းသမီးတွေကြီးဝါတိုးတက်တယ်ဆိုတဲ့ပုဂ္ဂိုလ်များကိုကြည့်လိုက်လို့ရှိရင်ပရိသတ်ကြီးနံပါတ်1ရုပ်ကိုတွေ့ရနံပါတ်2ဘာတွေ့ရရုပ်ဥပရိတံပတ်တိပြည့်စုံတဲ့ပုဂ္ဂိုလ်တွေမှာကြီးဝါတယ်တိုးတက်လူတွေတယောက်နဲ့တယောက်တွေ့ကြပြီဆိုရင်ပထမဆုံးအကဲခတ်တာကရုပ်ဒုတိယအကဲခတ်တာကနှုတ်ဒုတိယအကဲခတ်တာကနှုတ်ဒီရုပ်ကတော့ကောင်းပါရဲ့နှုတ်ကလည်းမကောင်းဘူးဆိုရင်အဲ့ဒီယခန်အဲ့ဒီအမျိုးသားအဲ့ဒီအမျိုးသမီး
မကြီးဝါနိုင်ပါလို့ဒါကိုဘုန်းကြီးတို့ကောက်ချက်ချနောက်တကနံပါတ်3ကြီးဝါဖို့ရန်ကြီးဝါတဲ့ပုဂ္ဂိုလ်ဖြစ်မဖြစ်ပရိသတ်ရေအကဲခတ်တဲ့ဤလေးကနံပါတ်3ကအလုတ်ပါတဲ့ဗါတယ်လေအလုတ်တချို့ကယုံလဲကောင်းတယ်နှုတ်လဲကောင်းတယ်အလုတ်လဲကောင်းတယ်အဲ့ဒီပုဂ္ဂိုလ်များဟာလောကမှာပဲကြည်ကြည်သာသနာမှာပဲကြည်ကြည်အမျိုးသားတွေကိုပဲကြည်ကြည်အမျိုးသမီးတွေကိုပဲကြည်ကြည်သူတို့လုံးတမာအရာရာဟာအောင်မြင်ကြီးွားတုတ်တဲ့လင်းလက်တောက်ပြောင်အယောင်ထွက်သွားတယ်ရုပ်ကတော့ကောင်းမှရဲ့နှုတ်ကမကောင်းဘူးအလုတ်ကမကောင်းဘူးဆိုရင်လည်းထိတ်တန်းကိုမရောက်နိုင်ပါထိတ်တန်းရောက်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာပရိသတ်ရဲ့ယုံလဲကောင်းတယ်နှုတ်လေကောင်းလေအလုတ်လေကောင်းလေဒီလိုဘုန်းကြီးတို့တရားနာပရိသတ်တွေဥစွာပထမရုပ်ကောင်းဖို့ရန်အတွက်ဘာလူရမှာလဲဟင်းလေးထဲအောင်တော့စွမ်းလေလူပါဟင်းလေလူပါလောကိတာတော့နောတကကျောင်းတရကအာနာတပင်တတိကြီးကိုဘုရားရှင်ကိုရောမြတ်ကဣရာကရပတိအရိယသာဝကောဘိက္ခုတံဃံပိစုပတိတော်ဟောတိသေနာသနိနာကျောင်းတရကအာနာတဝိန်တတိယအရိယပညာရှိသူတော်ကောင်းရဲ့တပည့်ဆိုတာသာသနာတော်မကွဲမပြောင်းကောင်းထိမ့်သိမ့်ဆောင်လျှောက်တော်မူတဲ့ပရိယပတိဘဝဆောင်ရခန်းတံဃာတော်အပေါင်းရဲ့အပေါ်မှာကျောင်းအိယာနေရာလူတန်းကိုရောပူဇော်တဲ့လုပ်ငန်းကိုလုပ်ရတယ်ပရိသတ်ကြီးလွယ်လွယ်လေးပြောလိုက်ပါလို့လူတွေနံပါတ်3လုပ်ရမယ်လုပ်ငန်းကကျောင်းလူတဲ့လုပ်ငန်းနဲ့ပါလုပ်ငန်းနဲ့လေကျောင်းဆိုတာသာသနာတော်ရဲ့ယဟန်တော်များရဲ့အတုံးအနှုံးအရာပြောတာပါအမှန်ကတော့ပရိသတ်ကြီးကျောင်းအလူဆိုတာနေရာအလူပါတဲ့ဘာအလူတဲ့လဲနေရာအလူပါဗျာယနေ့မကွေးမြို့ကရုဏာရှင်များအသင်းဓမ္မဂတိကဆရာတော်များအင်းအင်းချမ်းချမ်းနေတိုင်းတရင်သုံးဖို့ဆိုပြီးတော့အခုမဟာဝိတုဒ္ဒရာမတိုက်ထဲမှာဓမ္မဂတိကအကြောင်းဆောင်ကြီးစောက်ထားဘုရားတို့တရားနာပရိသတ်တွေတွေ့လားနာမည်ကဘယ်လိုခေါ်လဲ။အော်တော်တော်ကြတာနော်။ကျောင်းဆောင်ကိုတည်တည်ချာချာဖတ်ထားတာပဲနော်။ဓမ္မဂုံကြီးပါတယ်လေ။ဓမ္မဂုံကြီး။ဘုန်းကြီးတို့အခါတိုင်းလာလာပြီးတော့တရားဟောရင်ဟိုနားလေးသွားနေလိုက်ဒီနားလေးသွားနေလိုက်အလိုနေရတယ်။အခုတော့အင်မတန်ချမ်းသာပါအမြဲတမ်းစိတ်ကြည်လင်စရာကောင်းဒီတော့ဘုန်းကြီးတို့တရားနာပရိသတ်အမျိုးကောင်းသားအမျိုးကောင်းသမီးတွေလုပ်ရမယ့်နံပါတ်3လုပ်ငန်းကကျောင်းလူတဲ့လုပ်ငန်းနေရာလူတဲ့လုပ်ငန်းဒီတော့လူတွေရောယဟန်တွေရောများသောအားဖြင့်ပရိသတ်ရဲ့သက်မဲ့သက်ရှိလောကီလောကုတ္တရာကောင်းကျိုးချမ်းသာနေရာအမျိုးမျိုးကိုလိုချင်ကြတယ်ဒီနေရာမှာဘုန်းကြီးတို့ပြောချင်တာကဘာလဲဆိုတော့နေရာလူကျင်တဲ့ပုဂ္ဂိုလ်များဟာပရိသတ်ကြီးဟိုကတ်เสียလဲကတ်เสียမလို့ဒီကတ်เสียလဲကတ်เสียမလို့ဟိုပေးဒီပေးပေးเสียလဲမလို့ပါဘူးနေရာလူတဲ့ပုဂ္ဂိုလ်များဟာပရိသတ်ကြီးနေရာလူရတယ်တဲ့ဘာလူရမလဲနေရာပါဗျာဒီနေ့တရားလူရှင်များနဲ့တကွတရားနာပရိသတ်တွေဓမ္မဂတိကကျောင်းဆောင်လူတိုင်းနဲ့ကောရော်တယ်ပူဇော်တယ်ဆိုတာပရိသတ်ရဲ့နေရာအလူကိုလူတာနေရာအလူကိုလူလို့ရှိခုဘဝနောက်ဘဝမဲ့ဖို့နိဗ္ဗာန်ရသည်ယတိအိုးအိမ်တိုက်တာယာရုဌာနန္တရစတဲ့နေရာကောင်းများကိုရတယ်လို့ဘုန်းကြီးတို့မိမောင်းတို့အသိဉာဏ်သိတယ်ဒီတော့ဘုန်းကြီးတို့ဒီနေရာလေးမှာဘဝရဲ့အတွေ့အကြုံလေးတစ်ခုပြောကြပါစို့ပြီးခဲ့တဲ့နှစ်ပေါင်း10နှစ်လောက်ကလွင်ကိုဘက်ကိုသွားပြီးတော့တရားဟောရောက်ဘုန်းကြီးနဲ့ပတ်သက်တဲ့မိသားစုတစုကအဲ့ဒီအနီးအနားကမြို့တစ်မြို့မှာလူကြီးဖြစ်နေတယ်ဆိုပါတော့ညပိုင်းကျတော့ဘုန်းကြီးကလွင်ကိုမှာတရားဟောနေ့တနာကြီးတော့သူတို့နေရာကိုလာပြီးတော့တရားဟောဖို့ရှောက်အဲ့ဒီအချိန်မှာရောက်သွားတဲ့အခါကျတော့သူတို့ရဲ့မျက်နှာလေးတွေကညှို့ငယ်ပြီးတော့နေရတာကိုတွေ့တဲ့အခါကျတော့ဘုန်းကြီးကမေးတယ်
ဒကာတို့ဒကာမတို့ဒီမြို့မှာနေရထိုင်ရတာအစစအရာရာအစဉ်ပြေရဲ့လားလို့ဘုန်းကြီးကမေးတော့ဒကာမကြီးကဆရာတော်တဲ့ဒီမြို့ကတော့တပည့်တော်တို့အတွေ့ရွှေထွက်တဲ့မြို့ငွေထွက်တဲ့မြို့ပဲတဲ့အဲ့တော့ဘုန်းကြီးကလည်းဝန်တန်းလောကရဲ့စကားကိုနားမလည်ပဲနဲ့ဗာပြောလိုက်လဲဆိုတော့ဟာဒကမကြီးလို့ဒီမြို့ကရွှေထွက်တဲ့မြို့ငွေထွက်တဲ့မြို့ဆိုရင်အဆင်ပြေတာပေါ့လို့ဘုန်းကြီးကပြောတော့ဒကမကြီးကဆရာတော်ဘာအဆင်ပြေတာလဲတဲ့ဆရာတော်ကဝန်တန်းလောကရဲ့စကားကိုနားမလည်ဘူးတဲ့ဘာပြုလို့တုံးလို့မေးတော့တပည့်တော်ဒီမြို့လေးရောက်လာတာသုံးနှစ်ကျော်သွားပြီတဲ့ပါလာတဲ့သိန်းတရာကျော်ထွက်သွားပြီတဲ့ဒါကြောင့်ဒီမြို့ကိုငွေထွက်တဲ့မြို့လို့ပြောတာတဲ့ပါလာတဲ့လက်ဝတ်လက်စားရွှေတွေနဲ့ထွက်သွားပြီတဲ့ဒါကြောင့်ဒီမြို့ကိုရွှေထွက်တဲ့မြို့လို့ပြောတာတဲ့ဟောဒီလိုလားအဲ့ဒီတော့အဲ့ဒီဒကမကြီးကမေးတယ်ဆရာတော်တဲ့နေရာကောင်းပြောင်းရအောင်နေရာကောင်းရောက်အောင်တပည့်တော်တို့ဘာလို့ရရင်ကောင်းမလဲတပည့်တော်တို့အဆောင်ကောင်းပေးပါလို့ဘုန်းကြီးကိုလျှောက်တော့သူတို့တောင်းတာကဘေးရင်တွက်ခိုင်းတာပါဘုန်းကြီးကလည်းဘေးရင်မဟုတ်တတ်တရားဟောတတ်တဲ့ပုဂ္ဂိုလ်ဆိုတော့အေးလို့နေရာကောင်းပြောင်းရင်နေရာကောင်းရကြရင်ဘုန်းကြီးအဆောင်ကောင်းပေးမယ်ဆိုပြီးတော့ဘုန်းကြီးတို့ဘုရားရှင်ကိုရောင်မြတ်ရဲ့သာသနာတော်မှာဧကာသနဒါယကဆိုတဲ့ဘုရုမုဒ္ဒရာဘုရားရှင်ကိုယ်တော်မြတ်ကိုနေရာတစ်ခုစေရနာပြုပြီးတော့လှူတဲ့အတွက်အပေလေးပါလွတ်လူဖြစ်ရင်လည်းပဲစัจ java ဝရေမင်းနတ်ဖြစ်ရင်လည်းပဲနတ်တို့တနင်းတရားမင်းဖြစ်နောက်ဆုံးတော့မဲ့ဖို့နိဗ္ဗာန်ဆိုတဲ့နေရာကောင်းကြီးရသည်အတိကောင်းကျိုးတရားရှိသွားပုံအကြောင်းလေးကိုဘုန်းကြီးကပြောပြပြီးတော့အေးတရားကြီးတို့တရားမကြီးတို့နေရာကောင်းပြောင်းနေတဲ့နေရာကောင်းရခြင်းနဲ့ဆိုရင်ဘုန်းကြီးရဲ့ဟောဒီဘယ်ဘက်ပကုံးပေါ်မှာတင်ထားတဲ့နေရာထိုင်လေးကိုတည်းလောက်ဝယ်လိုက်နေရာထိုင်လေးကိုတည်းလောက်ဝယ်ပြီးတော့တွေ့တွေ့သည်မြဆရာတော်ကုစင်ကိုရင်များရဲ့အပေါ်မှာတန်ခတ်တဒီမလို့ဆိုပြီးတော့လူတန်းလိုက်ပါစိတ်ထဲကနေပြီးတော့ရှုတောင်းရမှာကတပည့်တော်တို့ရဲ့ဟောဒီနေရာထိုင်အလူဟာတပည့်တော်တို့မိသားစုအတွေ့နေရာကောင်းပြောင်းရကြောင်းနေရာကောင်းရရရကြောင်းအတောက်အပံ့ကောင်ဖြစ်ပါစေလို့ဆိုပြီးတော့စိတ်ထဲကဆုတောင်းပြီးတော့လှူလိုက်ပါလို့ဘုန်းကြီးကအဲ့ဒီအဆောင်ကောင်းလေးကိုစားလာပေးလာဒေသနာတော်အရပြောခဲ့ပါတယ်ဘုန်းကြီးတို့ရန်ကုန်ပြန်ရောက်တလလောက်ကြာတဲ့အခါကျတော့သူတို့မိသားစုကဖုံးဆက်တယ်ဆရာတော်တဲ့တပည့်တော်တို့အခုမကြခင်မှာနေရာကောင်းကြီးကိုပြောင်းရတော့မှနေရာကောင်းကြီးကိုရောက်တော့မှဆရာတော်ကိုကျေးဇူးတင်တယ်အခုတော့မြန်မာနိုင်ငံရဲ့စတုတ္ထသို့မဟုတ်ပင်စမလောက်ကြီးမားတဲ့မြို့ကြီးတစ်မြို့မှာနေရာကောင်းကြီးတစ်ခုရသွားတယ်ဆိုပါတော့အဲ့ဒီမြို့ကလည်းပဲမခွေးမြို့လိုကြီးကြီးကျယ်ကျယ်ထင်းထင်းရှားရှားတရားဝဲကြီးလှုပ်ပါတယ်လူပေါင်းသိန်းကျော်ပါမြန်မာနိုင်ငံမှာတရားဝဲအစီအကားဆုံးကတော့အဲ့ဒီမြို့လို့ဆိုတာတော့အဲ့ဒါနဲ့ဘုန်းကြီးတို့အဲ့ဒီတရားဝဲတရားဟောရင်ရောက်တဲ့အခါကျတော့ဘုန်းကြီးကမေးတယ်တရားကြီးတို့ဓမ္မကြီးတို့ဒီမြို့မှာနေရတာအစစအရာရာအစင်ပြေရဲ့လားလို့မေးတော့ဓမ္မကြီးကပြုံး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 နဲ့ဆရာတော်တဲ့ဒီမြို့ကတော့တပည့်တော်တို့အတွက်ရွှေဝင်တဲ့မြို့ငွေဝင်တဲ့မြို့ပဲတဲ့ပါမြို့တဲ့ဒီမကွေးလိုမြို့ကြီးအောင်းမိပါတယ်နော်ကဲထားတော့ဒီတော့အဲ့ဒီရွှေဝင်တဲ့မြို့ငွေဝင်တဲ့မြို့ကြီးရောက်သွားတော့သူတို့ကိုဟိုလူဒီလူတွေကမေးကြတယ်တဲ့အိုးအခုလိုမြို့ကြီးပြားကြီးနေရာကောင်းကြီးပြောင်းရတာနေရာကောင်းကြီးရတာဘာပေးလို့လဲဘာကတ်လို့လဲစသဖြင့်မေးကြတယ်တဲ့အေးတို့ဘယ်မှလည်းမပြီးမကတ်ရပါဘူးတို့ကိုကိုွယ်တဲ့ဆရာတော်ကတို့ကိုနေရာတိုင်းလူခိုင်းတယ်နေရာတိုင်းလူပြီးတော့နေရာကောင်းပြောင်းရဖို့နေရာကောင်းရဖို့ဆူတောင်းခိုင်းတယ်အဲ့ဒီနေရာတိုင်းကိုတဲ့အလူကြောင့်နေရာကောင်းကြီးပြောင်းရတာနေရာကောင်းကြီးရရတာပါလို့ပြောလိုက်ပါတယ်တဲ့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်တွေကိုဗ
ဘုန်းကြီးတို့ပြောကျင်တာကဘာလဲဆိုတော့ဘဝတိုင်းဘဝတိုင်းဟိုအင်းတိုက်တန်းရလို့ဌာဏန္တရာစတဲ့နေရာကောင်းပြောင်းရင်ရနေရာကောင်းရကျင်ရင်ပြိတ္တိုက်ဘာလို့ရမလဲနေရာတိုင်းလူပါအခုလို့ဓမ္မကုန်ကြီးဓမ္မဂတိကတွေနေတဲ့နေရာဆရာတော်တန်ဃာတော်များစာတင်စာချတဲ့နေရာရိတ်တဆရာတော်များတရားဟောတရားပြတဲ့နေရာသီလရှင်ဆရာကြီးဆရာလေးတွေပရိယပฏิပတ်လုပ်တဲ့နေရာအဲဒီလိုနေရာတွေတွေ့ကြုံပြီးကြောင်းဆောက်သင်ဆောက်တဲ့စတဲ့နေရာတွေတွေ့ပြီဆိုရင်ကိုတက်နိုင်သမျှနေရာအလှလှလို့ရှိရင်ကုဘဝနောဘဝမဖို့နိဗ္ဗာန်ရသည်အတိနေရာကောင်းကြီးကိုရတယ်လို့ဘုန်းကြီးတို့အသိဉာဏ်ပေးတယ်ကိုယ်ကဒီလိုနေရာတိုင်းလေးကိုယ်တိုင်တော့မှမလူနိုင်ဘူးဆိုရင်လေပြိတ္တိုက်ရလွယ်ပါတယ်ကိုကကာစီယထာစီသင်္ဘောစီတဲ့အခါကျတော့ကိုကနေရာလေးတစ်ခုရနေရင်ဆရာတော်တန်ဃာတော်များအသက်တေကာဂုံဝါကြီးမတဲ့ပုဂ္ဂိုလ်များတွေ့ပြီဆိုရင်ဆရာတော်တပည့်တော်တို့နေရာလေးတပည့်တော်တို့ထပေးပါတယ်ထိုင်တော်မူပါအဘတို့အမေတို့အဖွားတို့သားတို့တပည့်တို့ရနေတဲ့ဟောဒီနေရာလေးနေရာပေးပါလေနေရာလှူပါလေဆိုပြီးတော့ပရိသတ်ရေကိုရတဲ့နေရာလေးတစ်ခုကိုလှူလိုက်နေရာလေးပေးလိုက်ရင်လည်းပဲအဲ့ဒါဟာနေရာအလှူဖြစ်သွားပါတယ်ဒီတော့ဘုန်းကြီးတို့စင်ကာပူနိုင်ငံရောက်ခဲ့စဉ်တုန်းကစင်ကာပူနိုင်ငံရဲ့ကားတွေယထာတွေသင်္ဘောတွေမှာနံပါတ်1အဖိုးအဖွားတွေရဲ့ပုံကိုရေးဆွဲထားတယ်နံပါတ်2ကိုဝင်ဆောင်အမျိုးသမီးများရဲ့ပုံကိုရေးဆွဲထားတယ်။နံပါတ်3ကလေးလေးတွေလက်ဆွဲပြီးတော့ကားဘော်ယထာဘော်သင်းဘော်မော်တော်ဘော်တက်လာတဲ့လူတွေရဲ့ပုံကိုရေးဆွဲထား။အောက်မှာလည်းပဲအင်္ဂလိပ်စာတရုတ်စာတွေနဲ့ရေးထား။ဆိုလိုတာကတော့စောစောကပြောခဲ့တဲ့အဖိုးအဖွားကိုဝင်ဆောင်ကလေးပါတဲ့ပုံကိုဒီကတိယထာဒီမော်တော်သင်းဘော်ဘော်ရောက်လာရင်ကိုရတဲ့နေရာလေးထပေးလိုက်ပါတဲ့အဲ့ဒီမြင်ခွင်းလေးကိုဘုန်းကြီးရင်ထဲမှာတော်တော်လေးကြည်နူးမိဒါနဲ့ဘုန်းကြီးတို့လည်းပဲကဗျာလင်္ကာဝါဒနာအရာကဗျာလေးလေးချောင်းရေးခဲ့တယ်ဒါလေးကိုအမတ်တရားလိုက်ဆိုအဖိုးကဖွာရောက်လာညာထသွားပြီနေရာကိုဝင်ဆောင်များရောက်လာ냐ထသွားပေနေရာကလေးပါသူရောက်လာမူကြည်ပြုပေနေရာသင်္ကာပူဝဲသူอยู่ဝဲတကယ်ကောင်းလာတာပရိသတ်၏အတူอยู่เสียကောင်းတာဘယ်မှာတဲ့လေမြန်မာနိုင်ငံမှာရန်ကုန်မြို့ကကားတွေရဲ့ရှေ့ကမ်းမှာပြိတ္တိုက်စာတန်းလေးတွေရေးထားတယ်ဆရာတော်တန်ခါတော်များကဘုန်းကြီးတို့တကယ်ရေးဆရာတော်တပါးကအေးကွာတဲ့ကားတွေရဲ့ရှေ့ကောင်းကမ်းမှာဆရာတော်တန်ခါတော်များသာရေးထားလို့စီးမယ်လို့သွားပြီးတော့ကြည့်လိုက်ပြီဆိုရင်လေကားဆရာကတော်များသာတွေ့ရတယ်တဲ့ဘာတွေတွေ့ရဒီတော့ကားဆရာများကိုဘုန်းကြီးတို့ပြောချင်တာကဘဝတိုင်းဘဝတိုင်းဥဟင်တိုက်တာရာတို့တဏ္ဍန္တရစတဲ့နေရာကောင်းတွေရခြင်းရေဆရာတော်တန်ခါတော်များအသက်တေကာဂုံဝါကြီးမတဲ့အဖိုးအဖွားကိုဝင်ဆောင်အမျိုးသမီးကလေးပါတဲ့ပုဂ္ဂိုလ်ဆရာကြီးဆရာလေးနေရာလှူလိုက်မယ်နေရာပေးလိုက်မယ်ဆိုရင်တော့ပြိတ္တတ်ရင်ကိုယ်ဘဝနောက်ဘဝမဲ့ဖို့နိဗ္ဗာန်ရသည်တည်းနေရာကောင်းများကိုရရရကြောင်းကောင်းမြတ်တဲ့ကုသိုလ်မင်္ဂလာကောင်းပါလို့ဘုန်းကြီးတို့မိမောင်းတို့ပြတယ်။သက်မဲ့သက်ရှိလောကီလောကုတ္တရာအိုးအိမ်တိုက်တာယာရုဌာနန္တရစတဲ့နေရာကောင်းများကိုရကျင်တဲ့ပုဂ္ဂိုလ်များဟာပြိတ္တိုက်နေရာလှူရတယ်တဲ့။ဘာလို့ရမလဲ။ဒါလေးကိုကောက်ချက်ချလိုက်တဲ့အခါကျတော့ပြိတ္တိုက်နေရာလူသူနေရာလူပါတဲ့နေရာလူကနေရာလူကြပါအခုဓမ္မကိုကြီးကျောင်းဆောင်ကြီးလိုအပ်တဲ့နေရာမှာလိုအပ်တယ်လို့
Though Nambo Yan, Dwet Yanit, the Alusian Yan, the Yanabre, that we along a one way below. Do Danko, your Puzo Jaro, Tanangan, Lunga, Tin Shadis, Yaro, Tangaromia, Jayo, below, the Yaho, Nia Tangin, Himatan, a simple day. You know, when you know the Yanabre, that we. Bawarin, bawarin, uin, taita, yaru, tanandara, sare, niya gong, niya jene, suye, niya alu, chong, alu, luwa, lu, taligo, leve, punyiru, mi mong, tupiare. Nodaga nambali, idaga gambadi, ariya, dawango, bezu, bati, do. Idaga gambadi, ariya, dawango, bigu, tanga, bezu, bati, do, godi. Gilana Pisaya Bidiza Bari Karina Jondayaga Anna Devin the Tiji Ladanaro Makwame Jagong Ting the South Shoto Mujare Yahan Tangaro Nyaye Laboma Jamayi Ataka Gupide Siwa Giriya Pisim Yosongo Ludango Yobuzo Jingaleve Luri chinya me chinwi, luri lo ya me lo ngang se maare. Pridai. Bawarai bawarai. Kuchya ma yi kong chinde poku miya. Sikya ma yi kong chinde poku miya ha. Yahan tangagu miwagu siyadamagu adhati kakungwa jimare poku miya gu. Sidu ya re re. Palu ya mle. Yani karuna shemya ate. Karuna teya yemata luda rengo kuni mi sobiro. Oxygen sale siwari. Lu ade luna ye atau agu siwa pisiri ludango yo puzore sura. Turo ye ade ye nalundare ma. Karuna tayari jiji mama tha, mita tayari jiji mama tha, biro, ludangoyo pusore niyama. Punyiro ne punyiro tiyana predatwi alunga, waiwin biro. Sinye dukha yong nire, machyammare pokumyaye apoma. Eri jyammaye saushyamu lunganha lewe. Punyiro ne punyiro tiyana predatwi luyame. Lungan kong ma lu punyiru mi mong tu piyare. Adhika garo yehan tanga. Adhika maho de. Luri abo tila shedri abo amyudari abo amyudamiri abo lewe. Luda sure te yadari adhijan linyong ni te piro. Tanga ro miya lewe. Karuna shi miya ga kunyi. Tavwa piro. Siya dukha yong nire ku jamayi si jamayi makaune ludaruye abo malewe. Jamayi atau agu siwa pisimyane ku nire sure lunganga. Paritai luri tekegu luyame lunga. Luri tekegu chiyame chiwepa lu kunyiru mimong tupyare. Tiro dini alima kunyiru tiyana paritai miugongda miugongda miruye. Adwi kaundu teyauye achangu mimong tupya javasu. Punyiru vayashin kuro miyaye tadanaro ma. Jyamaye kaundhe niya ma. Anayoga kinshinde niya ma. Itare kaundu yara. Pe ashen tele. Ashen bhakula. Ashen bhakula. Tiro eri ashen bhakula. Tujhe bhava sa chong ni gu piyan piyan jiro chilai te akha jaro. Paritai tujhe nalunda atwi ni ga ima dan kao ne bhava taku ma. Tujhe in uji gu piyan po yang atwe. Dharui pao turui. Eri ladamaye pesi miyoso ni yu saun jiro dore gu. In pien po yang atwe, in uji gu pien sin po yang atwe, dittari ko po yang atwe, dore gu twelare achi. Eri dore gu yote akha jaro. Yahan dora wa darito nire. Chau uji gu tuyare akha jaro. Oh, di yahan doha.
တန္တရာဝိသကံကလွတ်လန်းကိုရှာပြီးတော့တရားတွေကြိုးစားပွားများအထောက်တော်မူတယ်။ဒီတော့ငါရဲ့အင်အူကြီးကိုအရင်မပြင်သေးပဲနဲ့ဒီယဟန်တော်ရဲ့ပရိယပฏิပတ်ကြိုးစားအထောက်တဲ့ယဟန်တော်နေထိုင်ရာဒီကျောင်းအူကြီးကိုအရင်ပြင်ပေးမယ်ဆိုပြီးတော့မိမိရဲ့အင်ကိုဥစားမပေးပဲနဲ့ယဟန်တန်ခါတော်ရဲ့ကျောင်းကိုဥစားပေးပြီးတော့မွမ်းမံပြုပြင်အလှဆင်တဲ့အရှင်ဘာကုလအလောင်းသူတော်ကောင်းရဲ့နှလုံးသားအတွေ့လေးကိုဘုန်းကြီးတို့တရားနာပရိသတ်တွေတွေးကြည့်လိုက်စမ်းပါလူသားတိုင်းလူသားတိုင်းဟာအတ္တသမားတွေများပါလေအရှင်ဘာကုလသူတော်ကောင်းရဲ့နှလုံးသားဟာအတ္တကိုဖယ်ရှားပြီးတော့သာသနာဝင်တန်းရှင်ယဟန်တစ်ပါးရဲ့ပရအကျိုးကိုတည်ပူဆောင်ရွက်တဲ့သူ့နှလုံးသားအလှကပရိသတ်ရဲ့သူ့အတွေ့လေးဟာတကယ်ကောင်းတဲ့အတွေ့ပါအဲ့ဒီလိုအတ္တကိုဖယ်ရှားပြီးတော့ပရအတွေ့တွေကိုတွေးတာကပရိသတ်ရဲ့အတွေ့ကောင်းလေးလို့ဆိုပါတယ်တဲ့ဘာတွေ့တယ်လဲဒီနေ့ကရုဏာရှင်များအသင်းမကွေးတတိုင်းလုံးမကွေးတစ်မြို့လုံးယဟန်တန်ကပြည်သူပြည်သားလူအများတွေအတွက်အတ္တကိုဖယ်ရှားပြီးတော့တိုင်းသူပြည်သားလူအများတွေရဲ့မကွေးတိုင်းသူပြည်သားလူအများတွေရဲ့နှလုံးသားကျမ်းမာရေးနှလုံးသားကျမ်းမာရေးဆိုတာပရိသတ်စိတ်ကျမ်းမာရေးကိုပြောတယ်။ယနေ့နာယေကူညီမှုအသင်းကလူတွေကိုနှလုံးသားကျမ်းမာရေးဆိုတာပရိသတ်စိတ်ကျမ်းမာရေးကောင်းအောင်လုပ်ပေးတာတဲ့။မလုပ်ပေးလေ။တဲ့နိုင်ငံလုံးထင်ရှားတဲ့ပြင့်တင်တဲ့ဇာရပေရအဟောအပြောကောင်းတဲ့ဆရာတော်တန်ဃာတော်များရွေးချယ်ပြီးပြီးတော့လူတွေရဲ့နှလုံးသားမှာလောဘတွေဒေါသတွေမောဟမာနကိလေသာတွေပွားတော့အောင်နေတော့အောင်ဆရာတော်တန်ဃာတော်တွေရဲ့တရားဓမ္မတွေနဲ့လူတွေရဲ့လောဘတွေဒေါသတွေမောဟမာနကိလေသာတွေကိုပရိသတ်ကြီးပါလုပ်ပေးလေတိုက်ထုတ်ပေးတယ်တဲ့နော်ဘုန်းကြီးတို့ပြီးခဲ့တဲ့နှစ်တွေကတရားဝင်လာခဲ့တဲ့အချိန်တုန်းကလည်းပဲဆရာတော်ဥသာဒနာတို့ဥတုံတရတို့ကိုဝင်းမြင့်တို့ဆရာတော်ဘုရားကြီးရဲ့နှလုံးသားကိုပြောပြသိပြီတော့ဂုဏ်ယူစရာကောင်းတယ်ဒီနေ့ဘဝနတ်ကြောင့်ရွှေပြောင်းကြောင်းထိုင်တော်မူတဲ့ဆရာတော်ဘုရားကြီးဟာပရိသတ်ကြီးပါဠိစကားလေးနဲ့ပြောကြရအောင်ဒီကဓာတိတဲ့ပါတယ်လေဒီကဆိုတဲ့ပါဠိလေးကိုမြန်မာပြန်လိုက်တော့ဒီကဆိုတာအရှိကြီးတဲ့ဒီကဆိုတာဓာတိဆိုတာပရိသတ်ဓာတ်ကိုပြောဓာတိဆိုတာဓာတ်ကိုပြောဘုန်းကြီးကိုကြည့်လိုက်ဓာတိဆိုတာဘာကိုပြောဒီကောင်းတယ်ကောင်းတယ်ဘုန်းကြီးကကောင်းတို့ပြတော့ကောင်းကိုပြောတယ်။ခေါင်းမလူခြင်းဘူးခေါင်းလူတိုင်းပါတယ်။ဘုန်းကြီးဒီမှာတရားဟောရင်အမြဲတမ်းပြောခဲ့တယ်။ဒီမှာခေါင်းမဟုတ်ဘူးဆိုရင်အုံနောက်ပါခရားတဲ့။အုံနောက်လဲလူတိုင်းပါတယ်။ဘုန်းကြီးအုံနောက်မလူခြင်းဘူး။ဒီတော့ဘုန်းကြီးတို့မကွေးဆရာတော်ခရားကြီးကပြိတ္တိုက်ဓာကောင်းတယ်ဓာကောင်းငါ့မှတ်ပေရသေးတယ်ဆင်မတ်မပြေသေးဘူးနော်။မကွေးဆရာတော်ကြီးဓာကောင်းလဲဆိုရင်ပြိတ္တိုက်မှတ်လိုက်စမ်းပါအုံနောင်နဲ့တွေ့တဲ့ညံကောင်းနဲ့တွေ့တဲ့ညံကောင်းနေအဲ့ဒါမှဆင်မှတ်ရသွားနော်ဒီကဓာတ်တွေကိုပြိတ္တရင်မြန်မာပြန်လိုက်တဲ့အခါကျတော့အရှိကြီးကိုမြင်တော်မူတယ်တဲ့ပါတဲ့ဒီတော့ဘုန်းကြီးတို့ဆရာတော်ကြီးပြောခဲ့တဲ့စကားလေးတွေကတစ်နှစ်ကိုတရားဝဲဆယ်ဘွဲလုတ်တယ်ပြောပါတော့တဲ့ဆရာတော်ဓမ္မဂတိကတပါးကလိုက်နာစရာမှတ်သားစရာကျင့်သုံးစရာလေးတမျိုးပဲရတယ်ဆိုပါတော့တဲ့လူတွေရဲ့နားထဲမှာလူတွေရဲ့နှလုံးသားထဲမှာအသိဉာဏ်ထဲမှာဆယ်ပါးလုတ်ရင်တစ်နှစ်ကို10မျိုးသိစရာကျင့်စရာလေးတွေပါမယ်တဲ့ကဲ10နှစ်ဆိုရင်ဘယ်လောက်ရှိသွားတရားအခု34ညဆိုတော့တပါးကိုမှတ်စရာသိစရာလေးတစ်မျိုး
ဒီတနစ်ထဲနဲ့34မျိုးသောသိစရာကျင့်စရာပါသွားပြီ10နှစ်ဆိုရင်340เนาะအခု9နှစ်ရှိလာเนาะဒါပါတော့ဆရာတော်ကြီးဖရာရဲ့ဒီကတတ်ဒီအရှိကြီးကိုမြင်တော်မူတဲ့နေရာလေးကိုဘုန်းကြီးတို့မိမောင်းထိုးပြတာတနည်းကို10ဘာလောက်ကကျင့်စရာသိစရာလေးတွေ10မျိုးလောက်ပြောလူတွေကလည်းပဲအများကြီးပြောတဲ့အထက်ကသိစရာတတ်စရာကျင့်စရာမှတ်စရာလေးတွေ10မျိုးလောက်ရရင်10ဘာဆိုရင်10မျိုးရမယ်တဲ့ဒီတော့ဆရာတော်ဦးသာသနာကပြောတယ်မကွေးတိုင်းကတရားဓမ္မတွေတရားနာတတ်သွားပြီတဲ့နော်တရားနာတတ်သွားပြီတရားသရီအသိဉာဏ်အလေးရောင်တွေရယူသွားဒီတော့ဘုန်းကြီးတို့တရားနာပိဋကတ်မြို့ကောင်သားမြို့ကောင်သမီးတွေကိုမကွေးဆရာတော်ဘုရားကြီးနဲ့အခုရှိနေတဲ့ဆရာတော်ဦးသာသနာတော်ဦးတုံတရတို့ဒီကရုဏာရှင်များအသင်းမှာပါဝင်ကြတဲ့လူကြီးလူလတ်လူငယ်အသီးသီးကမကွေးပိဋကတ်ကိုဘာလုပ်ပြီးနေတာလဲဆိုရင်ပိဋကတ်ရဲ့စိတ်ချမ်းသာရေးကောင်းအောင်လုပ်ပြီးတာတဲ့လူတွေရဲ့နှလုံးသားဆိုတာလောဘဒေါသမောဟမာနကိလေသာတွေဖြစ်ရင်အဲ့ဒီဘုံကြီးအဲ့ဒီလူစိတ်ချမ်းသာရေမကောင်းမှုစိတ်ရောဂါရနေတဲ့ပုဂ္ဂိုလ်တဲ့အဲ့ဒီလောဘဒေါသမောဟမာနကိလေသာစိတ်ရောဂါတွေရနေတဲ့ပုဂ္ဂိုလ်များကိုဆရာတော်တန်ဃာတော်များရဲ့ဘုရားခေါ်ထားတဲ့တရားသရီအသိဉာဏ်အလင်းရောင်တွေနဲ့လောဘဒေါသမောဟမာနတွေကိုနှဲသွောင်းအောင်ပါသွောင်းအောင်ကွာအောင်ခွာပေးလိုက်တယ်ဆိုတော့ပရိသတ်ရဲ့ကရုဏာရှင်များအသင်းကဟောဒီတရားနာပရိသတ်တွေကိုဘာလုပ်ပေးတာလဲစိတ်ချမ်းသာရေကောင်းအောင်လုပ်ပေးတာတဲ့ရှိကဆရာတော်ကြီးများပြောကြကိုချမ်းသာရေမကောင်းလို့အပင်မရောက်ဘူးတဲ့စိတ်ချမ်းသာရေမကောင်းရင်အပင်အထိရောက်သွားတတ်တယ်တဲ့အပင်ရောက်တာမရောက်တာထားအောင်လောဘဒေါသမောဟမာနကိလေသာတွေတပြုံတစ်ခေါင်းကြီးနဲ့အခုစိတ်ယောဂရနေတဲ့ပုဂ္ဂိုလ်တွေစိတ်ချမ်းသာရေမကောင်းတဲ့ပုဂ္ဂိုလ်တွေပြိတ္တရေဒီဘဝမှာပဲဆင်းရဲဆိုးကြိုးအမျိုးမျိုးတွေတွေ့ရဒီလိုအဲ့ဒီဆင်းရဲဆိုးကြိုးအမျိုးမျိုးတွေမတွေ့အောင်ကရုဏာရှင်များအသင်းကနှလုံးသားကိုတရားနဲ့အလှပြင်ပေးတယ်နှလုံးသားကိုတရားနဲ့အလှရှင်ပေးတယ်ဆိုတာနှလုံးသားချမ်းသာရေကောင်းအောင်လုပ်ပေးတာစိတ်ယောဂကင်းဝေးအောင်လုပ်ပေးတာစိတ်ချမ်းသာရေကောင်းအောင်လုပ်ပေးတာလို့ဒါလေးကိုဘုန်းကြီးတို့ကောက်ချက်ချပြရဲမကွေးဆရာတော်ကြီးကပရိသတ်ကြီးဒီကဓာတိဆိုတဲ့အရှိကိုမြင်တော်မူတဲ့ဂုံကြီးနဲ့ပြည့်စုံတော်မူတယ်ဆိုတာကိုဘုန်းကြီးတို့ကောက်ချက်ချရဒီတော့ဘုန်းကြီးတို့တရားနာပရိသတ်မြို့ကောင်သားမြို့ကောင်သမီးတွေအခုစေဝကရိယာပစ္စည်းတွေစုံစုံလင်လင်နဲ့လူနာတွေကိုစေကုပေးတယ်လိုအပ်ရင်လိုအပ်တယ်လို့ရန်ကုန်မန္တလေးစတဲ့နေရာတွေကိုကရုဏာရှင်များအသင်းကပို့ဆောင်ပေးတယ်ဆိုတာကတော့ကိုချမ်းမာရေးကောင်းအောင်လုပ်ပေးတာကိုချမ်းမာရေးလည်းကောင်းအောင်လုပ်ပေးတယ်စိတ်ချမ်းမာရေးလည်းကောင်းအောင်လုပ်ပေးတယ်ဆိုတော့ပရိသတ်ရဲ့ဒီအသင်းကြီးကယနေ့ဆရာတော်တန်ဃာတော်များဘက်ကပဲကြည်ကြည်တရားဓမ္မတွေဘက်ကပဲကြည်ကြည်အင်မတန်ကိုကျေးဇူးတင်စရာကောင်းတဲ့အသင်းကြီးဆိုတာကိုဘုန်းကြီးတို့မိမောင်းထိုးပြတယ်ဒီတော့အရှင်ဘာကုလသူတော်ကောင်းကြီးကတော့ပရိသတ်ရဲ့အိမ်အိုးကိုအရင်မပြင်ပဲနဲ့เจ้าအိုးကိုအရင်ပြင်ပေးတယ်ဆိုတော့သူ့ရဲ့အတွေ့လေးကကောင်းသောအတွေ့ကောင်းမှလူသားတိုင်းဟာအတ္တကိုရှေးတန်းတင်ကြပေမဲ့အရှင်ဘာကုလသူတော်ကောင်းကြီးကတော့ပရကိုရှေးတန်းတင်ပြီးတော့ကျောင်းအူကြီးကိုပြင်ပေးတဲ့သူ့ရဲ့အတွေ့လေးဟာအတွေ့ကောင်းပါနောက်ကျမ်းမာရေမကောင်းတဲ့ဖရာတန်ကပုဂ္ဂိုလ်လူများကိုလည်းပဲသူ့ရဲ့ဘဝဇာတ်ကြောင်းလေးပြန်ပြောင်းပြီးတော့ကြည့်တဲ့အခါကျတော့ဆေးဝါးပစ္စည်းတွေလူဆေးကုပေးခဲ့တဲ့ကုသိုလ်ကောင်းမှုအတွေ့ကောင်းလေးကိုတွေ့ရပါတယ်အတွေ့ကောင်းလေးနဲ့အပြောကောင်းလေးဖြစ်အောင်လုပ်အပြောကောင်းလေးဖြစ်အောင်လုပ်ပြီးတော့အဲ့ဒီအပြောကောင်းလေးကိုလက်တွေ့ကြအပြုကောင်းအလုပ်ကောင်းလေးဖြစ်အောင်နှလုံးသားကိုအဲ့ဒီလိုပြရှည်ရန်တင်ပြီးတော့
ဒုက္ခအတွက်သာသနာတော်အတွက်ကြိုးစားဆောင်ရွက်ခဲ့တဲ့ဆီလူတန်းခဲ့တဲ့အရှင်ဘာကုလသူတော်ကောင်းကြီးကဘဝတိုင်းဘဝတိုင်းအနာယောဂါကင်းရှင်းတဲ့ကောင်းကျိုးစိတ်ချမ်းသာရေးကောင်းတဲ့ကောင်းကျိုးကိုယ်ချမ်းသာရေးကောင်းတဲ့ကောင်းကျိုးကိုရပြီတော့ဘုန်းကြီးတို့ဘုရားလက်ထက်မှာတော့အရှင်ဘာကုလဆိုတာလူဘဝနဲ့အသက်က80တဲ့သာသနာ့ဘောင်ရောက်လာတဲ့အခါကျတော့ယဟန်ဘဝနဲ့ဝါရောကလည်း80ဒီတော့80နှစ်လီကိုပေါင်းလိုက်တော့တက်တော်160ရှိတော်မူတယ်တဲ့အဲ့ဒီ160ရှိပေမဲ့လည်းပဲတဲ့အခုမကွေးပရိသတ်တွေလို့အဟုတ်အဝတ်ဆိုတာတခါမှမလို့ရဘူးပါတဲ့နော်မကွေးပရိသတ်အခုဆောင်းတွင်းကစလာတော့အဟုတ်အဝတ်ဆိုတာဘုန်းကြီးနားထောင်ကြည့်တော့ဤကဏ္ဍဒီတရားဓမ္မတွေစီးမလူခဲ့တဲ့သဘောရှိတယ်လို့ကောက်ချက်ချလို့ရမှန်ရဲ့လားမှန်တာမမှန်တာကိုဘုန်းကြီးတို့တရားနာပရိသတ်တွေအခုဓမ္မကတိကရဲ့ပလင်ပေးကိုကြည့်လိုက်ပို့ပြီးတော့ပေါ်လွင်သွားနော်အခုစီးတခုမှမပါနော်ဘုန်းကြီးတို့ကလောဘကြီးလို့ပြောတာမဟုတ်ပါဘူးလူချင်းလို့ပြောတာပါကေတာတော့ဘုန်းကြီးတို့တရားနာပရိသတ်တွေကျမ်းမာရေးကောင်းစေခြင်းလို့ပြောတာတော့ဒီတော့ဘုန်းကြီးတို့တရားနာပရိသတ်အမျိုးကောင်းသားအမျိုးကောင်းသမီးတွေဘဝတိုင်းဘဝတိုင်းကိုကျမ်းမာရေးကောင်းခြင်းနဲ့ကိုယောဂကင်းဝေးခြင်းနဲ့စိတ်ကျမ်းမာရေးကောင်းခြင်းနဲ့စိတ်ယောဂကင်းခြင်းနဲ့ဆိုရင်ပရိသတ်ရေးအရှင်ဘာကုလလို့အတွေ့ကောင်းကြည့်တော့ဘာလို့ရမလဲဘာလို့ရမလဲနေနေလေးမှလှဲ့လို့မရဘူးသိလားနော်ပထမဆုံးပြောခဲ့တာကလေကျောင်းအူကြီးကိုအရင်ပြင်တာလေမှတ်ထားနော်သူ့ရဲ့အတွေ့ကောင်းလေးကအတွေ့ကောင်းလေးနဲ့ကျောင်းဟောင်းလေးကိုကျောင်းကောင်းလေးဖြစ်အောင်လုပ်ပေးတယ်ဖခင်နဲ့တန်ခါကိုဆေးလူခဲ့တယ်ဒါလေးကိုခွန်ကြီးတို့ကောက်ချက်ချလိုက်တဲ့အခါကျတော့ပရိသတ်ရဲ့အတွေ့ကောင်းတဲ့သူများဟာစီးတွေကြောင်းတွေလှူကြတယ်တဲ့ပါတယ်လေဒီတော့ဘုန်းကြီးတို့နဲ့ဘုန်းကြီးတို့တရားနာပရိသတ်တွေအရှင်ဘာကုလရဲ့ထုံနှလုံးမူပြီးတော့အတွေ့ကောင်းသူတွေကဘာလှူရမလဲစီးလှူရမယ်ကြောင်းလှူရမယ်နော်သူ့ရဲ့အတွေ့လေးကိုဘုန်းကြီးတို့သိပြီးတော့သဘောကျသွားဒါကြောင့်ဒီနေရာလေးမှာဘုန်းကြီးတို့ကမိမောင်းထိုးပြရဲကျတော့ဘုန်းကြီးတို့တရားနာပရိသတ်မြို့ကောင်သားမြို့ကောင်သမီးတွေဆေးလူရတဲ့အကျိုးတရားဘယ်နှမျိုးရှိတယ်လို့ကြားဖို့လဲအခုဆေးအလူထဲမှာလည်းပဲဂုံပြုတ်မှတ်တမ်းထဲမှာပါလောက်ပါတယ်မပါဘူးလားပါလောက်ပါနော်ကဲထားပါတော့ဘုန်းကြီးမပြီးမှဆိုလို့ပရိသတ်ရဲ့ဆေးလူရတဲ့ကောင်းကျိုးတရားပိလိန္ဒဝိသ္စထေရအပ္ပရာမ10မျိုးတွေ့ရဘယ်နှမျိုးလဲလဲအဲ့ဒီ10မျိုးကိုဘုန်းကြီးမပြောတော့ဘူးနောက်ဆုံးဘုန်းကြီးသဘောကြတဲ့နောက်ဆုံးအကျိုးတရားလေးကဘဝတိုင်းဘဝတိုင်းကဖခင်ကိုတန်ခါကိုဆရာသမားကိုမိဘကိုအသက်တိတ်ကံကုံဝါကြီးမားတဲ့ပုဂ္ဂိုလ်များကိုဆွေမျိုးတွေကိုဆွေမျိုးတော်သူမတော်သူလောကလူသားဘဝတွေခဏတွေ့သူအလုံးကိုစီးလူတဲ့ပုဂ္ဂိုလ်များနောက်ဆုံးနံပါတ်10မြောက်ရပံတွင်ကောင်းချိုးကတဲ့ကိုချစ်တင်တဲ့မိဘဆရာသမားဒီကုံမုံနှမစတဲ့ပုဂ္ဂိုလ်များ ਨੇ ဘဝတိုင်းဘဝတိုင်းမကွဲမကွာမခွဲမခွာအတူတကွနေရတဲ့ကောင်းကျိုးကဆီးလှူရတဲ့ကောင်းကျိုးပါတဲ့ကျွန်တော်ဘုန်းကြီးတို့တရားနာပရိသတ်တွေတချို့မိသားစုတွေဘုန်းကြီးတို့ ਨੇ တွေ့တဲ့အခါကျတော့ဆရာတော်တပည့်တော်တို့မိသားစုကရန်ကုန်မှာတပည့်တော်တယောက်တည်းကွဲပြီးတော့ဟိုမျိုးဟိုရွာဒီမျိုးဒီရွာရောက်နေတယ်ဗျာအဲ့ဒါဘာလှူရရင်ကောင်းမလဲဆိုရင်ဘုန်းကြီးကအဲ့ဒီပိလိန္ဒဝိဇ္ဇာသီရအပ္ပရံကလာတဲ့ဆီးလူရတဲ့အကျိုးတရားရဲ့နောက်ဆုံးအကျိုးတရားလေးကိုပြောပြပြီးတော့ဒီဆီးလူတဲ့ပုဂ္ဂိုလ်များဘဝတိုင်းဘဝတိုင်းကိုချစ်ခင်နှစ်သက်မြန်နိုးအပ်တဲ့မိဘဘိုးဘညီကိုမောင်နှမဆရာသမားမိကောင်ဆွေကောင်တွေနဲ့အတူတကွမကွဲမကွာမခွဲမကွာနေရတယ်ဒါကြောင့်ဆီးလူပါလို့ဘုန်းကြီးတို့ကပိလိန္ဒဝိသ္စသေရအပ္ပရံမှာလာတဲ့အကြောင်းလေးကိုအကူတာရကပြုပြီးတော့ဆီလူခိုင်းပါလေဒီတော့ယနေ့ဘုန်းကြီးတို့တရားနာပရိသတ်တွေလည်းပဲက
ကိုကတနေရကြီးအဝေးရောက်နေပြီးတော့ကုမိသားစုကမကွေးမှာရှိနေတယ်ဆိုရင်ဘုန်းကြီးတို့တရားနာပရိသတ်တွေကိုရဲ့ညီကိုမောင်နှမမိဘဆရာသမားစတဲ့ပုဂ္ဂိုလ်တွေနဲ့နီနီကပ်ကပ်ပြန်ပြီးတော့หนีอย่างปริตัยบาหลูยะมาเลยซี้หลูบาลูกบุญญีโตตาลีโหมีหมองโทปะเรทีละเจ้าตายะกะอนัตตะเบ็งตะทีจีโกพะยาศีโกรอเมกะตะกาโรมิตราเตตะกาโรเจ้าตายะกะจีเจ้าตายะกะจีเตตานะนาโรมะกวยมะเปี่ยวอ๋อทิ้งติส่องชุบจะเรยะหันตังกาโรมะเยอะอบอมาหลูรีลุ่ยยะเมอะลุกะသင်္ခံလူတဲ့အလုတ်ဆွမ်းလူတဲ့အလုတ်ကြောင်းလူတဲ့အလုတ်သေးလူတဲ့အလုတ်ပါတဲ့ဘုရားရှင်ကိုယ်တော်မြတ်ကအဲ့ဒီတရားလေးကိုဟောပြတဲ့အခါကျတော့ပရိသတ်ရေခါခါလေးများနဲ့ဂိတာမေစီပတိဝရံပတိပိဇန္တိပန္တိတာသမရတိသီလဝိတေစီဝရိနာဥပတိတာဘိန္ဒပါဒတယနိနာခိလာနာပစ္စယေနသာကျောင်းတယကအာနတဘိန္တတိယေကိုလည်းညင်ညွတ်စိန်လည်းညင်ညွတ်ကြတဲ့ကိုနဲ့နှုတ်ကိုလည်းပဲထိမ့်သိမ့်ဆောက်ရှောက်တော်မူကြတဲ့ယဟန်တန်ဃာတော်များကိုသင်္ကန်းစွမ်းကြောင်းစေအဲ့ဓာရီလူတန်းကိုရောပူဇော်တဲ့ကျင့်ဝတ်ဟာလူတွေရဲ့ကောင်းသောကျင့်ဝတ်ပါလူတွေရဲ့ကောင်းသောလုပ်ရပါလို့ဒါလေးကိုဂါထာလေးနဲ့ဟောပြီးတော့ဘုရားကဒေတံဒေဝဇာရတောဇတရာပုံညာဘဝေတတိသေကိသကမ္မဒေတာနံကမ္မံကတ္တဝါနဗတ္တကံတိကျောင်းတယကအာနာတဘိသတိကြီးယရင်လိုသာသနာတော်မကွဲမပြောက်အောင်ထိမ့်သိမ့်ဆောက်လျှောက်တော်မူကြရဲယဟန်တန်ဃာတော်များရဲ့အပေါ်မှာသင်္ကန်းစွမ်းကြောင်းဆေးဆိုတဲ့ပစ္စည်းလေးမျိုးလှူပြည့်ပြည့်ဆိုရင်တကားတော်တဲ့အမှတ်တမဲ့မနေပါနဲ့တဲ့အမှတ်တရနေပါတဲ့တောကသူယောဂောကတတဝမှန်သမျှအနန္တတွေဟာစာမီးဝဲဖြည့်တဲ့အခါပြိတ္တယဘာရအောင်ဖြည့်ကြလဲအမှတ်ရအောင်ဖြည့်ကြဒီတော့ဘုန်းကြီးတို့တရားနာပြိတ္တတွေလည်းပဲခုဘဝနောက်ဘဝမေဖို့နိဗ္ဗာန်ရသည့်အတိကောင်းချိုးတရားတွေရဖို့ရန်အတွက်ကိုယ့်ရဲ့သင်္ကန်းဒါနဆွမ်းဒါနကျောင်းဒါနစီဒါနတွေကိုပြိတ္တယအမှတ်တမဲ့မနေပါနဲ့တဲ့အမှတ်တမဲ့နေရင်ပရိသတ်ရေအမှတ်မဲ့တယ်တဲ့အမှတ်တမဲ့နေရင်အမှတ်မဲ့တယ်အမှတ်တရနေရင်ပရိသတ်ရေအမှတ်ရတယ်တဲ့အမှတ်တရနေရင်အမှတ်ရတယ်တဲ့ကျောင်းတရကအနာတဝိန်တတိကြီးကိုယ့်ရဲ့သင်္ခန်းစွမ်းကြောင်းဆေးဆိုတဲ့အဲ့ဒီကုသိုလ်ကောင်းမှုတွေကိုโอ้เปณิเตยกะตุพยาโกเตยาโกตังกาโกติงกันหลูเกเรซวนหลูเกเรจองหลูเกเรซีหลูเกเรโลเปลี่ยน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 พี่โลอำมัตยะต้วยไล่ซ้ํามาเรเอรี่โลอำมัตยะต้วยจิงหาจ้องตายะกาจีเอราอต้วยกองลีบาเรกู้เยทานะกุตุริသီလဘာဝနာစတဲ့ကုသိုလ်ကောင်းမှုတွေကိုပြန်ပြန်ပြီးတော့တွေးတောခြင်းကပရိသတ်ကြီးပါတယ်လေအတွေးကောင်းလေးပါတဲ့အဲ့ဒီအတွေးကောင်းလေးကိုခရကအမှတ်တမဲ့မနေပဲအမှတ်တရားတွေးမိပါစေတဲ့ပါတယ်လေဒါဆိုရင်ပရိသတ်ကြီးဒီနေ့ဟောတဲ့တရားကအတွေးကောင်းလေးတွေးမိပါစေယနေ့ဘုန်းကြီးတို့တရားနာပရိသတ်တွေအလုံးသင်္ကန်းစံကြောင်းဆေးစတဲ့ကုသိုလ်ကောင်းမှုတွေအများကြီးလုပ်ခဲ့ဘူးပါတယ်အဲ့ဒီကုသိုလ်ကောင်းမှုတွေပြောဖြစ်တယ်လုပ်ဖြစ်တယ်ဆိုတာပရိသတ်ကြီးဘာနဲ့စရတယ်လဲဆိုတော့အတွေးကောင်းလေးနဲ့စရပါတယ်အရေးအကြောင်းမှန်သမျှကို
အတွေ့ကောင်းလေးတစနဲ့ပဲစရပါတယ်အဲ့ဒီအတွေ့ကောင်းလေးတစနဲ့ပဲတို့ကရုဏာရှင်အသင်ကြီးတီထောင်ကြရအောင်ဟေလို့ပရိသတ်ကြီးအပြောကောင်းလေးပြန်ပြီးတော့ဖြစ်လာပါတယ်အဲ့ဒီအပြောကောင်းဒီဖြစ်လာပြီးတဲ့အခါကျတော့တို့ဆရာတကညီညာပေါင်းစုပြီးတော့လူတွေရဲ့နှလုံးသားကိုစိတ်ချမ်းသာရေကောင်းအောင်ကိုယ်ချမ်းသာရေကောင်းအောင်တို့ကိုယ်တိုင်ကိုယ်ကျကူညီပံ့ပိုးဆောင်ရွက်ကြရအောင်ဟေဆိုပြီးတော့ပရိသတ်ကြီးအလုတ်ကောင်းလေးကိုလည်းလှုပ်ဖြစ်သွားကြပါတယ်အတွေ့ကောင်းလေးနဲ့စခဲ့တဲ့ကရုဏာရှင်များအသင်အပြောကောင်းလေးအတွေ့ကောင်းလေးနဲ့စပြီးတော့ရခဲ့တဲ့စခဲ့တဲ့အလုတ်ကောင်းကရုဏာရှင်များအသင်ပရိသတ်ကြီးကိုကျမ်းမာကြီးကောင်းအောင်လုပ်ပေးတာစိတ်ကျမ်းမာကြီးကောင်းအောင်လုပ်ပေးတာအခုဘယ်နဲ့ချိန်တိုင်သွားပြီလဲ6နှစ်တောင်မှအောင်ပွဲခံခဲ့ပါပြီလို့ဝန်တာစရာဘုန်းကြီးတို့နဲ့ဘုန်းကြီးတို့တရားနာပရိသတ်တွေပီတိပွားပြီးတော့ဝမ်းမြောက်ဝမ်းသာဂုဏ်ယူပါဒီတော့ဘုန်းကြီးတို့တရားနာပရိသတ်အမျိုးကောင်းသားအမျိုးကောင်းသမီးတွေအဲ့ဒီအတွေ့ကောင်းလေးတစနဲ့စခဲ့တဲ့အပြောကောင်းလေးတွေအလုတ်ကောင်းလေးတွေအပြုတ်ကောင်းလေးတွေအခု6ချိန်ရောက်အောင်မြင်လာပြီဆိုတော့အဲ့ဒီအတွေ့ကောင်းတစကြောင့်ရလာတဲ့အပြောကောင်းအပြုကောင်းရလက်ကောင်းကိုအတွေ့ကောင်းနဲ့ပြန်ပြီးတော့ပေါင်းပါတဲ့ဘာနဲ့ပေါင်းမလဲဒါဆိုရင်ဘုန်းကြီးတို့တရားနာပရိသတ်တွေဒါလေးကိုကောက်ချက်ချလိုက်အောင်အတွေ့ကောင်းနဲ့စအတွေ့ကောင်းကြောင့်ရအတွေ့ကောင်းနဲ့ပြန်ပေါင်းပါတဲ့ဘာတယ်လဲအတွေ့ကောင်းနဲ့စအတွေ့ကောင်းကြောင့်ရအတွေ့ကောင်းနဲ့ပြန်ပေါင်းပါတဲ့ဘုရားကကျောက်တရကအာနာတပိန်တတိကြီးတဲ့ကိုလှုပ်ထားတဲ့အဲ့ဒီသင်္ကန်းဒါနစွမ်းဒါနကျောင်းဒါနစီဒါနဒီကုသိုလ်ကောင်းမှုတွေကိုပြန်ပြန်ပြီးတော့တွေးတဲ့အတွေ့ဟာအတွေ့ကောင်းပါအဲ့ဒီအတွေ့ကောင်းလေးကိုစက္ကန့်တိုင်းမိနစ်တိုင်းနာရီတိုင်းအချိန်တိုင်းနေ့တိုင်းရက်တိုင်းဗုဒ္ဓကပရိသတ်ကြီးအမှတ်တရတွေးမိပါစေတဲ့ဗာလဲလေအတွေ့ကောင်းလေးတွေးမိပါစေအတွေ့ကောင်းလေးတွေးမိပါစေဆိုတော့ပရိသတ်ကြီးအတွေ့မကောင်းတာဆိုရင်မတွေ့မိပါစေနဲ့တဲ့ဒါလေးကိုပြန်ပြီးတော့မိတ္တူပွားလိုက်တဲ့အခါကျတော့အပြောကောင်းလေပြောမိပါစေအပြောမကောင်းမှုဆိုရင်မပြောမိပါစေနဲ့အလုတ်ကောင်းလေလုံမိပါစေအလုတ်မကောင်းမှုဆိုရင်မလုံမိပါစေနဲ့လို့ဒီစကားလေးသုံးခွင်းနဲ့ကုဘဝနောက်ဘဝမဲ့ဖို့နိဗ္ဗာန်ရသည်အတိကောင်းချိုးချမ်းသာတွေအများကြီးကိုပေးစွမ်းနိုင်ပါလေလို့ဘုန်းကြီးတို့မိမောင်းထိုးပြတဲ့အတွေ့ကောင်းလေတွေ့မိပါစေတရားတေတံဒေဝဇာရတောဇာတရာပုံညံဘဝိတတိကြောင့်တန်ရကံအနာတဝိတတိယီအရိယတွေ့ကောင်းလေးတွေ့မိပြီဆိုရင်တေတံသူအတွေ့ကောင်းလေးတွေ့ပြီတော့ပြောကောင်းလေးပြောအပြုကောင်းကလေးတွေကိုယ်တိုင်ကိုကြပြုမိနေကြတဲ့သူပုံကိုယ်တို့ဟာဒီဝဇာနေရကံမှာ၎င်းရတ္တိဇညာက၌၎င်းသရာအမြဲတစေပုံညာကောင်းမှုကောင်းကျိုးအမျိုးမျိုးသည်ဘဝရတ္တိကောင်းစွာမသွေတူဝါရပါပေတော့သရီအတွေ့ကောင်းလေးကိုပရိသတ်ရဲ့အမြဲတမ်းတွေးနေမယ်ဆိုရင်လေပင်လေသမုဒ္ဒရာမြည်ရင်အပြင်မှာရေတွေကတသွင်းသွင်းတလွန်လွန်စီးဆင်းနေတယ်လို့ပဲတဲ့ကိုယ်ရင်ထဲမှာလည်းပဲကုသိုလ်ရေအရင်တွေတသွင်းသွင်းတလွန်လွန်စီးဆင်းလို့နေတယ်တဲ့အဲ့ဒီလိုစီးဆင်းနေပြတဲ့အခါကျတော့ဘုရားရှင်ကိုရောင်မြတ်က
Chong ta ye ka anadavin tati ji re. Da gin sa kamatik ta na kamman katawa na patakan re. Eri atui gong li ne sa apyo gong li re phe. Apyo gong li re phe biro apyo gong li re. Kaung de kudu kaumu kami u lopche tware atua chao ne. Chong ta ye ka anadavin tati ji re. Eri singan ta na swan ta na chong ta na si ta na. Amatame manive, amayare pogo miahare, divoa dikana, piongdoyare akama, a belivagu, meotovagu, nayuan loka, pumbawagu, mocha, bang, yana, yonai mare, trita, dibali ligu, coche chale de akajaro, kuye, lingan dana, swan dana, jong dana, si dana, eri kudu, komu miaha, Ape tegahu, pituasi de, lu taliu, dili caja mapa, kukeka. Wibadana kipin ni jare akajaro, niado api, awong tandane pion ni jaraga. Wibadana teya mata leye, ape pipare, lu kiochavare, tekinza kamate tane, kaman katawana pataka. Kulute, dana. Bila kudu kaumu miaha lewe Abbe bejao Dubawa napawa kaune tukati pawariu Yau ya yau chong kaumyate kudu mingala kauma Surahu pautaga Tekin sa kamati tanan kamman katawa na patakan sure Paliro miane tili chaja nyuncha Popyoro mubare Piyajin guru miyaka chantayaka anadavin tachiji re Tegajiye dana miyuzungha abbe pichongte yava re Yato pati la bini taka tanwita nika Pawarain achwiyan pritatwi pomyare kongju Nayuan loka bumbuwagu yasi re Tegajiye lingan swan chongsi dana Kudu kongmu miyaka erilu kongju diyarigu Mocha bain bain yanai maare lu pritai bota ga Yontaya ka anatabin tatiyu adinyan pitalu yane Bhagwe miyurodun miyuradamyane tiyana pritai miyugongda miyugongda miyurui lu nire Hori karu nashyamya adingo taupane kudu kongmu miya Bota dhamma danga mingala dongu Jiwa tuta lille taupyong ayong tuan nire Hori magwe miyuromashire Payadaya dhangamyaya abo Bisi li nyune tawin chichare Magwe miyudodu miyudodaruiha Abbe pechao nubawa nabawa kaune Kudu mingala kaune u atwi kaune sa apyo kaune piyaon lo Apyo kaune piyaon lo nechare eri yare Apyo kaune u lewe piyambiro atwi kaune liruine paun nechare Eri mimiroye Atwi gong li ne sa, atwi gong li chong ya, yobye, pyubye de kudurwe go, amate me maniwe, amate ya piyan le twi to, na long tuin mi java zi, lo kongyiro, mi mong to piyare, atwi gong li, twi mi pa zi, te ya re, pa te ya re le? Tiada dunia lima pun itu, dihujungnya apa-apa, macam dunia lima biopi macam yang pun itu tiada seno mawa, di adui kong licak kong cuti aja bungu pun itu tiada perita tu mata cial, dihujungnya sahaja jadi mereka sahaja siaro itu wa, sari cahni leh cing. Duye doyuagu piyameyokan le java vire Taniro eri duye yuaga Taka deyok chongu yaula Chongu yaula re kajaro siyaro yugo shokte Shimpiya shimpiya ye Pakamiro jiha Macha mahu adde adan yoga Viranadhani kanza niyare Shimpiya taka yugo laipiro Baye yupira, patan yupira, sadhapya. Diga ni nalung duin kaungong shimpaya. Yua biyambiro khana chwaba. Sobiro paritayi lape mare re. Erilu lape ne akama siyaro jiga.
တန်ဃာတော်ကြီးစာချနေတာမပြီးသေးတော့နှစ်ရက်သုံးရက်လောက်နေပါအောင်ဆိုပြီးတော့စောင့်ဆိုင်ခိုင်းနောက်လူတယောက်သုံးရက်လောက်ကြာတော့ရောက်လာရှင်ဘုရားတဲ့ဒကာကြီးကျမကြီးမကောင်းတာရှင်ဘုရားကအသက်အတန်ဖြစ်နေတာရောက်မလာဘူးအခုအရှင်ဘုရားရဲ့ဖခင်ကြီးတော်ကြီးသေဆုံးသွားပြီဒါကြောင့်အရှင်ဘုရားကြွဖို့ရန်အတွက်တပည့်တော်နောက်တယောက်ဆက်ပြီးတော့လိုက်လာတာလို့ရှောက်တဲ့အခါကျတော့ဆရာတော်ကြီးကတခါကြီးရဲ့တဲ့ဘာခမီးတော်ကြီးသေသွားပြီဆိုရင်လည်းပဲသေရင်တော့မထူးတော့ပါဘူးတဲ့အဲ့ဒီအလှပွဲမှာနာယေးပွဲမှာလှဖို့ရန်အတွက်သင်္ကန်းကြီးဘဏ္ဍရတောင်းစတဲ့ဟာဒီဘုန်းကြီးလှလိုက်မယ်အဲ့ဒီကတန်ဃာတော်တွေသာပြင့်ပြီးတော့အမျှဝေလိုက်ပြီးတော့လို့ပစ္စည်းတွေပေးပြီးတော့ပထမပင်တဲ့လူကောနောက်ပင်တဲ့လူကောပြန်လွတ်လိုက်၃ရက်လောက်ကြာတော့အတုပါချတယ်ဆိုပါတော့နောက်၅ရက်လောက်ကြာတော့အတုပါချပြီး၂ရက်မြောက်ပေါင်းတော့၅ရက်၅ရက်လောက်ရောက်တဲ့အခါကျတော့ဒကာကြီးတယောက်လိုက်လာရှင်ဘုရားရက်လည်မှာတော့ဒကာကြီးရဲ့ဘဝတဝေခဏတွေ့စဉ်ကတင်ရှိတဲ့ကျေးဇူးတရားတွေကိုအာယုံပြုပြီးတော့အနုမောဒနာပြုအမြတ်တန်ပေးဝေပေးဖို့ရန်အတွက်ကြွတင်ပါれဖုရားလို့လာလျှောက်တော့အဲ့ဒီတကားကြီးနဲ့ညကြတော့လိုက်ဖို့ရန်အတွက်ပြိတ္တကြီးအစစအရာရာပစ္စည်းတွေပြင်းနေတဲ့အဲ့ဒီလိုပြင်ပြီးတော့အိတ်ကျော်သွားညနေတန်းကောင်အချိန်လောက်ရောက်တဲ့အခါကျတော့ဆရာတော်လည်းပဲကျင်းရာကနေပြီးတော့အိတ်မဲ့လိုလိုကျောင်းထဲမှာအယောင်အလေးနေတွေ့တာနဲ့ပြုံးဆိုနိုးလာတဲ့အခါကျတော့အဲ့ဒီဆရာတော်ကြီးရဲ့ခြေရင်းမှာအယောင်တွေတဝင်းဝင်းတလက်လက်လေလက်အုပ်ချနေတဲ့နတ်သားတယောက်ကိုတွေ့ရတယ်။အဲ့ဒီနတ်သားတယောက်ကိုတွေ့ရတဲ့အခါကျတော့စာကျဆရာတော်ကြီးကသေသေးချာချာကြည်ပြီးတော့"အိုးဘုရားကိုယ်တည်းစာပေတွေမှာနတ်သားတွေကညနေတန်းကောင်အချိန်ရောက်လာတတ်တယ်။အယောင်တွေကလည်းပဲတယောင်ယောင်တဝင်းဝင်းရှိတယ်ဆိုတာ"စာရီထဲမှာတွေ့ရအခုတော့တကယ်တွေ့ရတဲ့သဘောပဲဆိုပြတော့အခုအယောင်နေတဝဲဝဲနဲ့လက်အုပ်ချီမှုရှိခိုးနေတဲ့သင်ဟာတကြလားဘယ်လိုနဲ့မင်းလဲလို့မေးလိုက်တဲ့အခါကျတော့အဲ့ဒီလက်အုပ်ချီမှုရှိခိုးနေတဲ့နတ်သားကအရှင်ဖုရားတပည့်တော်ဟာတကြမင်းလဲမဟုတ်ပါတပည့်တော်ဟာအခြားသောနတ်သားလဲမဟုတ်ပါပြီးခဲ့တဲ့၅ရက်လောက်ကတော်မှနေပြီးတော့ဘဝတဘာပြောင်းသွားတဲ့အရှင်ဘုရားရဲ့ဖခင်တော်ကြီးအခုတော့တပည့်တော်နတ်ရွာလောကဘုံဘဝကိုလာရောက်တဲ့အကြောင်းအရှင်ဘုရားကိုတရင်ကောင်းလာလျှောက်တာလို့လျှောက်ပါတယ်အဲ့ဒီတော့ဆရာတော်ကြီးကဒကာကြီးနေစမ်းမအောင်ဒကာကြီးကတော်မှနေပြီးတော့ဒါနရီအများကြီးလုပ်တယ်လို့လည်းမကြားရဘူးသီလရီအများကြီးစောက်တည်တယ်လို့လည်းမကြားရဘူးภาวนาတရားကြီးအများကြီးကြိုးစားတယ်လို့လည်းမကြားရဘူးအဲ့ဒီလိုဒါနတိလာภาวนาတွေမပြည့်စုံတဲ့ဘုန်းကြီးရဲ့ဖခင်တော်ကြီးဒကာကြီးကဘယ်သူလို့နှက်ရွာလောကဘုံဘဝကိုရောက်တာလဲလို့ဆရာတော်ကြီးကသူ့ဖခင်တော်ကြီးဖြစ်ခဲ့တဲ့ပုဂ္ဂိုလ်ကိုအထင်သေးတဲ့စကားတန်လေးများနဲ့ပြောတဲ့အခါကျတော့အဲ့ဒီနတ်သားကအရှင်ဘုရားတဲ့အရှင်ဘုရားပြောတဲ့ဒါနတွေသီလတွေဘာဝနာတွေထားပါဦးဘုရားတဲ့အရှင်ဘုရားကတပည့်တော်ကိုယွာမနေတာဘာမှမရှိဘူးလို့ပြောလေတပည့်တော်ဘာမှမဖြစ်ပါဘူးတဲ့အရှင်ဘုရားကတပည့်တော်ကိုဘာကုသိုလ်မှမရှိဘူးအောက်မေ့နေတာကိုတဲ့တပည့်တော်ကနေတိုင်းနေတိုင်းအချိန်တိုင်းအချိန်တိုင်းအရှင်ဘုရားတည်ဟူသောသာသနာဝန်ထမ်းယဟန်မြတ်တပါးကိုအာယုံပြုပြီးတော့အိုးဒီအချိန်ကငါသားစာချဆရာတော်ကြီးစာတင်စာချပေးနေတဲ့အချိန်ဒီအချိန်ကငါသားယဟန်တော်ကြီးစာချဆရာတော်ကြီးဖျားဝတ်တတ်တဲ့အချိန်ဒီအချိန်ဟာတရားတွေကြိုးစားပွားများအထုတ်မဲ့အချိန်ဒီအချိန်ကတော့တရားဓမ္မတွေကိုတရားရည်အင်းအမြိုက်စည်းတွေတိုက်ကျွေးနေမဲ့အချိန်ဆိုပြီးတော့တတိယအရှင်ဘုရားတည်ဟူသောတာယေခန်းရဲ့ပရိယပฏิပတ်အကျင့်မြတ်တွေကိုအာယုံပြုပြီးတော့စက္ကန့်တိုင်းမိနစ်တိုင်းနာရီတိုင်းအချိန်တိုင်းအချိန်တိုင်းနေ့တိုင်းနေ့တိုင်းရက်တိုင်းရက်တိုင်းလတိုင်းလတိုင်း
နှစ်တိုင်းနှစ်တိုင်းတပည့်တော်ရဲ့နှလုံးသားမှာကုသိုလ်တရားတွေအတွေးကောင်းတွေတွေးပြီးတော့ကုသိုလ်တရားတွေအများကြီးဝင်ရောက်နေတယ်ခရားတဲ့တပည့်တော်ဒီကနေ့မကျမ်းမာတဲ့အချိန်ကြတော့လေပဲအရှင်ဘုရားသွားပြီးခိုင်းလိုက်တယ်အရှင်ဘုရားလိုက်မလာဘူးရှင်ဘုရားလိုက်မလာလဲကိစ္စမရှိပါဘူးတဲ့တပည့်တော်ကအရှင်ဘုရားကိုအမြဲတမ်းအာရုံပြုပြီးတော့နေ့တိုင်းနေ့တိုင်းအဲ့ဒီအတွေးကောင်းလေးတွေအမြဲတမ်းတွေးနေတာတဲ့အဲ့ဒီအတွေးကောင်းလေးတွေတွေးပြီးတော့အခုမကျမ်းမာရင်းနဲ့ဘဝနေကုန်ချုပ်တဲ့အခါအဲ့ဒီသာယဟန်းရဲ့ကောင်းမြတ်တဲ့ပရိယတ်ပฏิပတ်အလုပ်တွေကိုအတွေးကောင်းတွေကိုတွေးပြီးတော့အာရုံပြုရင်းနဲ့ဘဝနေကုန်ချုပ်ခဲ့လို့တပည့်တော်အခုနတ်သားဖြစ်တာပါဗျာလို့လျှောက်ထားပြီးတော့ပျောက်ကွယ်သွားတယ်တဲ့ကျွန်တော်ဘုန်းကြီးတို့တရားနာပရိသတ်တွေဒါလေးကိုကြည့်လိုက်တဲ့အခါကျတော့ကိုကသိက္ခာတတ်ထားတယ်ယဟန်ခံထားတယ်ရှင်ပြုထားတယ်အဲ့ဒီပုဂ္ဂိုလ်များကသာသနာတော်မှာသာသနာရဲ့အလုပ်ဖြစ်တဲ့ပရိယတ်တိစာသင်စာချလုပ်ငန်းပฏิပတ်တိဆိုတဲ့အဲ့ဒီပရိယတ်တိလာတဲ့အတိုင်းလိုက်နာကျင့်သုံးမှုကုသိုလ်ကောင်းမှုများလုပ်နေရင်အဲ့ဒီယဟန်ကောင်းရဲ့ကုသိုလ်တွေကိုအာယုံပြုတ်နေတဲ့အတွေးကောင်းလေးကပရိသတ်ရဲ့အတွေးကောင်းမှအကောင်းတွေးတဲ့အတွေးကောင်းမှအဲ့ဒီအတွေးကောင်းလေးတွေတွေးမိတဲ့အတွေ့ဘာကမီတော်ကြီးဟာတည်တော့နတ်ရွာလောကဘုံဘဝကိုရောက်သွားရပါတယ်တဲ့ဒါလေးလျှောက်ပြီးတော့ပျောက်သွားအဲ့ဒီမှာဆရာတော်ကြီးကဩငါကသာဖခင်ကြီးတို့ကြီးတော့မှနေပြီးတော့ဘာကုသူမှမရှိဘူးတင်တာသူရဲ့သူကတော့နေတိုင်းနေတိုင်းငါသားရဟန်းကောင်းကိုအာယုံပြုပြီးတော့အတွေးကောင်းလေးတွေအမြဲတမ်းတွေးနေတဲ့အတွေ့ကုသူတရားတွေအများကြီးသူ့ရင်ထဲဝင်ရောက်သေးတော့လည်းပဲအဲ့ဒီကုသူတွေနဲ့ဘဝနေကုန်ချုပ်ကနတ်ရွာလောကဘုံဘဝကိုရောက်တာအိုးအတွေးကောင်းလေးကြောင့်ပါလားလို့ဆရာတော်ကြီးစဉ်းစားပြီးတော့ပြန်အိပ်ပျော်သွားနန်းနေမို့တော့အလေးရောက်တဲ့အခါကျတော့အဲ့ဒီရက်လေအတွက်လာပြင်းတဲ့တကားကြီးကိုတကားကြီးပြန်တော့တဲ့ဘုန်းကြီးမလိုက်တော့ဘူးတဲ့ဟာရှင်ဘုရားစောစောကလိုက်မယ်ပြောတယ်ခုဘာဖြစ်လို့မလိုက်တာလဲဘုရားညကအကြောင်းအရာလေးကိုပြောပြလိုက်တယ်တကားကြီးကအခုအတွေးကောင်းလေးနဲ့နတ်ရွာလောကဘုံဘဝရောက်တဲ့အကြောင်းညကကလင်းချေရင်မှလက်အုပ်ချီမှုရှိခိုးပြီးတော့လာလျှောက်သွားပြီးဒီတဲ့ပုဂ္ဂိုလ်တွေအတွက်အမြတ်တန်ပေးဝေတယ်ဆိုတာပြိတ္တာလောကဘုံဘဝရောက်တဲ့ပုဂ္ဂိုလ်များအတွက်လှုပ်ပေးခြင်းမှာလူဘဝနတ်ဘဝရောက်သွားတဲ့ပုဂ္ဂိုလ်များအတွက်လှုပ်ပေးเสียရမလိုတော့ပါဘူးဒါကြောင့်ဘုန်းကြီးရဲ့ဖခင်ကြီးတော်ကြီးရဲ့ရက်လယ်နိုင်ရေးအမြတ်ဝေတဲ့ကိစ္စဘုန်းကြီးလိုက်เสียရမလိုတော့ပါဘူးလို့ပြောပြီးတော့ပြန်လွတ်လိုက်တယ်တဲ့ဒါတော့ဘုန်းကြီးတို့တရားနာပရိသတ်တွေဒီအကြောင်းအရာလေးကိုပြန်ပြောင်းပြီးတော့တွေးလိုက်မယ်ဆိုရင်ကိုသိက္ခာတတ်ထားတဲ့ယဟန်ခံထားတဲ့ဇာတင်တိုက်ပฏิပတ်တိုက်တန်ဃာတော်များရဲ့ကောင်းတဲ့ပရိယပฏิပတ်လုပ်ငန်းရကလေးတွေယနေ့ကရုဏာရှင်များအသင်းရဲ့ကောင်းတဲ့လုပ်ငန်းအရရကလေးတွေကိုတွေးတောနေမယ်ဆိုရင်ပရိသတ်ရဲ့အတွေ့အကြုံလေးပါအဲ့ဒီအတွေ့အကြုံလေးတွေစက္ကန့်တိုင်းမိနစ်တိုင်းနာရီတိုင်းနေ့တိုင်းရက်တိုင်းအချိန်တိုင်းတွေးမိပါစေကုသိုလ်ကောင်းကျိုးအမျိုးမျိုးတွေကိုရင်ထဲမှာကုသိုလ်ရည်အလျင်းတွေတက်သွင်းသွင်းတလွင်လွင်စီစဉ်ပြေးသွားနိုင်ပါစေလို့ဘုန်းကြီးတို့မိမောင်းတို့အသိဉာဏ်ပေးတဲ့အတွေ့ကောင်းလေးတွေးမိပါစေတရားတဲ့ပါတရားတဲ့လေစိုးစိုးကပြောခဲ့တယ်ဖခင်ကြီးတော်ကြီးနဲ့သာယဟန်းလေးရဲ့အကြောင်းကိုဘုန်းကြီးဂါထာကောင်းလေးတပုတ်ရေးမိတယ်အဲ့ဒီဂါထာကောင်းလေးတပုတ်နဲ့ဘုန်းကြီးရဲ့တရားကိုမကြားခဲ့နေကုန်ချုံပဲမေတ္တာကဝေသူဝိကုတ္တဗုဒ္ဓတာကုသလံဘဂောကာလီကာလီသူစိန်တော်ဝါမရဏေတိရိဝေကတောဗုဒ္ဓတာ
ye ne di ja ta ye ra na ga se phit do mu do tu be khau ta sa ja sa te ta we nga mya pari ya ne pa ti pa win than mya ye khan yi kutalan bhagavan kudo daya mya ga pya go ha we sin sin e kan ga man de ga ve kali kali a chain dai a chain dai ma khani khani khana dai ma di ni ni dai di ni ni dai ma tu sain do wa a dui gong li a mye dui ga ni yue ta la ye marani te ga ni a kha nai wa ti twa ti shi do Diri we na yuwa loka bhoomba wa nai Bita do ma ni vyo do ga fa kami ro jidi Marani te dwari shido Wadi dwari akama Diri we na yuwa loka bhoomba wa nai Kado adwe gong li amye dwe ga Yau dwa ya vave do tari ဘုန်းကြီးတို့တရားနာပရိသတ်တွေအားလုံးယနေ့ကစမဖို့နိဗ္ဗာန်ရမယ်ဘဝတိုင်အောင်အတွေ့ကောင်းလေးတွေ့မိပါစေအပြောကောင်းလေးပြောမိပါစေအလုပ်ကောင်းလေးလုပ်မိပါစေလို့အဓိကအဖြစ်မိမောင်းတို့ပြတဲ့အတွေ့ကောင်းလေးတွေ့မိပါစေတရားဒီနေ့ စင်ရုံဘုန်းကြီးရဲ့တရားအလူရှင်တွေဖြစ်ကြတဲ့ဒေါက်တာတော်အေးဝေတော်နေလာမင်းရွှေညောင်ရဒေါက်ခင်သိန်းဝေတော်အေးဝေတော်တူတူဝေမြို့မာရတို့ဒီနေ့နေ့လယ်ပိုင်းကစွမ်းကကြတယ်သင်္ကန်းကကြတယ်ဘုန်းကြီးတို့နေ့လယ်ပိုင်းကလည်းပဲချမ်းသာပြီးတာကုသိုလ်ပါဆိုတဲ့တရားတွေဟောဂျာမကြီးကောင်းဖို့ရန်အတွက်လည်းပဲ ပြီးတော့ကိလနာပုစင်္ဂတုပရိသေယတွေယုတ်တရေဇေကြီးမြောက်ပြီးကြတယ်အဲ့ဒီကိုယ့်ရဲ့လောက်ရဒါနသီလဘာဝနာကုသိုလ်ကောင်းမှုအတွေ့ကောင်းလေးတွေကိုအမြဲတမ်းတွေးမိနေပါစေကုသိုလ်ရေးအလျင်တွေကိုယ်ရင်ထဲမှာတသွန်သွန်တလွန်လွန်စီစဉ်ပြီးတော့ကုဘဝနောက်ဘဝမဖို့နေဝမ်းရသည့်အသည့်ကောင်းကျိုးတရားတွေ အမျိုးမျိုးတိုးပါစေလို့ဘုန်းကြီးမိမောင်းတို့ပြတဲ့အတွေ့ကောင်းလေးတွေ့မိပါစေတရားတဲ့တရားကြည်ပါကြီးမွေးမြေမွေရမမေ့အွေမွေရမွေးမြေသိပါစေဆိုတဲ့ဂါထာလေးတစ်ပုဒ်နဲ့တရားသိမ်းချရာအောင်လက်အုပ်ချေး ကေမွေတောင်းတိသူတေနာမေစိတ်ဖြူဘုရတ္တဟုတ်တည်းကာမေသာဒေနာမေဓမ္မသူတေတိတောသုကံဝေကောဒေတိတံမေသူစိတ်တိနာကနံတုဓမ္မမမကံစိတ်ဖြူဘုရတ္တမကွေတိုင်တွင်ဘဝင်သမ္မစိတ်ဖြူလို့ခေါ်တော်မြို့တော်မြတ်ရေစိတ်ဖြူဘုရတ္တဟာ ဧရာဝတိမြင့်နေရည်ရည်ရည်ဖွေးဖွေးရည်ရည်ရည်တို့စီပြေအစံတဲ့တောင်ကံပြူ၆ရည်နံမြေမြို့တော်ရဲ့အနောက်ဘက်ကမှတည်ရှိနေတဲ့ဧရာမြေကိုကန္နဖူးကသံတုဓမ္မမျိုးစိတ်ပြူရဲ့ဥန္တရင်အရှိအနောင်ရွေးကောင်းသမ္မမြောက်ရရနိုင် ကင်းမွန်းတောင်းတိသူတေနာမေကင်းမွန်းတောင်းဟုမြေပြုတင်ညာတင်ရှာလာစွာသောကာမေသူရောကောင်းတွေခိုးအောင်နေရရွာတန်ရနိုင်ဇာတိနာပတိပန်နေတိလာနေအာမိဝနပါရုမကောင်းစွာမွေးဖွားရွေလာသောမယတမဂတာဖြေတနာကိုတိကြဟောပြအင်းမြွှင်လန်းငါရကန်းတိ ဒုက္ခဝေဟောလူနဲ့နိဗ္ဗာန်သုံးနှံချမ်းသာဆောင်စွန့်ပြီးစွန့်တတ်စွာတသောဓမ္မော
기히다미시도단고단사신타레အတွေ့ကောင်းလေးတွေ့မိပါစေကိုတရားမြတ်စေတနာတော်ကိုသူတည်တည်တော်သိစေတတ်စေခြင်းနိုင်စေခုရည်ရွယ်ပြုကကရုဏာရှိထားမေတ္တာငါဖြင့်ကောင်းစွာမသွေဖြန့်ဝေခေါ်ပြောတော်မူခဲ့ပါပြီမိမယဇာယဇာသင်တဝင်းလုံးကကိုယ်တိုင်ထမ်းချရန်ကုန်တာကိတ္တနိုင်ရှင်မြူတော်သမိုက်စာတင်တဝဲနှစ်ချိန်ရှင်မြုံတရင်သုံးစာချကုဏိန္ဒကောငါရကံတော်လီနေရင်တန်ရှင်တော်ကုဇံသဘောထား၍တရားယုံသင်လေးလေးစားစားကိုကြံပြကြံအပဝေထတော်ဓမ္မကိတာမိစီသုတ်တံကိုတန်လာဆင်းထားတဲ့အတွေ့ကောင်းလေးတွေ့မိပါစေကိုတရားမြတ်ဒေသနာတော်ကိုသူစိတ်ဒိနာမမငါမဆောင်စိတ်ထားကောင်းဖြင့်ဓမ္မမမကတရားငါစဉ်တရားချစ်ခင်စိတ်ကောင်းဝင်ကြရလေယနေ့ညာဆင်းမြူတော်ရဲ့အဓိကဗရဏတရားငါလူရှင်တွေဖြစ်ကြရလေဒေါတာတော်ဤဤဝီတော်နီလာမင်းညွန့်ရွှေညောင်ရတော်ခင်သိဝင်တော်ဤဝင်တော်တို့တို့ဝင်မြို့မှရတို့နေရကွာယနေ့ညာရှင်မြူတော်ရဲ့တရားနာပရိသတ်မြို့ကောင်းသားမြို့ကောင်းသမီးအများတို့သည်ခဏတုရှင်မြူတော်ယနေ့ညာဟောခဲ့ပြောခဲ့သမျှတွေကသဘောမကြတာတွေကိုခြံခြံသဘောကြတာတွေကိုပန်းပန်းဤကံပိုင်မှန်ယူသွားနိုင်ကြပါစေကုန်သည်ကနိတဝါနာကောင်းစွာပြောပြောယူသွားတော်မူနိုင်ကြကုန်၍မဂ္ဂဝလနိဗ္ဗာန်သုခမဘုံနိဗ္ဗာန်သုံးတန်သောချမ်းသာမြတ်ချမ်းသာမှန်ကြီးကိုလဘတုဤမြပြောပြောရရှိခံစားစံစားတော်မူနိုင်ကြပါစေကုန်သတည်းဘုန်းကြီးရဲ့တရားနာပရိသတ်အလုံးပန်းထက်လေမွေ၍စမ်းထက်လေဤကကြံ့မာ၍ချမ်းသာကြပါစေအတွေ့ကောင်းလေအမြဲတမ်းတွေးမိကြပါစေအရှင်ဘုရားတရီတော်များသည်ယရဏသုံးပါးလုံးကိုအာယာပါယာโยโยชวนชวนปูโซจาวากุญีอีก้าวมุจานิพพานชันตายอกยาวาลุสุตองมากุญีนิพพานมยาตวะตันตราจินเลยาไนยรณะสงมานิวาเสยตมะเม็งกองสวยกาเยซูชิตุอบังโตอิเยซูเตยาโกอทุติตะอทุปโยตะအတုမတ္တအတုသတ္တတောအမျိုးကောင်းသားအမျိုးကောင်းသမီးတွေဤရပါလို့ဆူတောင်းပါကုန်၏ယနေ့ယခုပြုလိုက်ရသောဘုဒ္ဓပူဇာธรรมบูชาธรรมบูชาสังฆบูชาสังฆบูชามิงคละ3กุญาณก้าวมุนีทานะทีลาทานะทีลาภาวนาปองสุญาณก้าวมุยนะโพวากามันตะญะโก
ဥစွာပထမသဝတဝရောင်းသွားကြသောအမိကပါအဖိုးကပွားညီကိုမောင်နှမဆရာသမားမိကောင်းဆွေကကျေးဇူးရှိသူနှပေါင်းတို့ကသိစေရစေပေမြဝေယိဒုတိယရနေ့တရှိတင်ရှာအမိအဖအဖိုးအဖွာညီကိုမောင်နှမဆရာသမားမိကောင်းဆွေကယေရှုရှိသူနှပေါင်းတို့ကသီစီရစေမေမြအဝေးရေတတ္တိယကနေကိုဆောင်နဲ့ကျောင်းဆောင်နဲ့အိမ်ဆောင်နဲ့ဓမ္မတပင်ဆောင်ကြကြသောနတ်မြတ်၎င်းနတ်သပါမြင်အပ်မမြင်ကလျံများစွာနတ်လူမြမတတ္တဝါတို့ကသိစေရစေပြည့်မြဝေရီကောင်းပေတာတုခေါ်စေတော်Thank you.